ပြောပြမယ် case ကဒီ 89 နှစ်ပေါ့နော်သူက English အမျိုးသားတယောက်သူက retire accountant သူ့မှာဒီ idiopathic Parkinson disease ဖြစ်တာဆိုရင်သူ2 နှစ်လောက်ရှိပြီဆရာရဲ့လူနာပဲဒီ other medical conditions တွေကတော့သားတို့သမီးတို့အခုဒီမှာတွေ့တဲ့အတိုင်းဟလာ hypertension diet control diabetes နဲ့ OA ရှိတယ် medications နေနေကတော့ဟလာ PD medications နဲ့ non PD medications ဆိုပြီးဆရာဒီ slide မှာနှစ်ခုခွဲပြထားတယ်အားလုံးတွေ့တဲ့အတိုင်းပဲ PD medications မှာဆိုရင်တော့ဒီ coca dopa ဟလာ 125 mg တော့မြန်မာပြည်မှာတော့125 mg tablet တွေမရှိဘူးတဲ့သမီးတို့စီမှာတော့သားတို့စီမှာတော့ဒီ250 mg syndopa လို့ခေါ်တဲ့ဒီ tablet တွေရှိမှတဲ့တကယ်တော့အတူတူပါပဲ coca dopa ကတော့ဒီtrade name ပေါ့နော် syndopa ကတော့ brand name ပေါ့အဲ့တော့125 mg 3 times a day နဲ့နောက်တစ်ခုက modified release form ပေါ့နော်125 mg 1 tablet at night သူကတောက်တယ် non PD drugs တွေကတော့အခုဒီမှာတွေ့ရတာ amlodipine paracetamol tamsulosin for the prostate ပေါ့နော် alpha blocker နောက်တစ်ခုကတော့ဒီ simvastatin ပေါ့ for the cholesterol တွေတောက်နေတယ်ဘာမှရှုပ်ထွေး medication တွေမရှိဘူးသူ့ရဲ့ဒီ PD ပေါ့နော်ဒီလွန်ခဲ့တဲ့6လသူဆရာတို့ရဲ့ clinic ကိုလာပြတဲ့အခါမှာဆရာတို့ရဲ့ clinical assessment ကိုပြန်ပြီးတော့ record ထဲမှာပြန်ကြည့်တော့ဆရာဒီမှာပြထားတဲ့အတိုင်းပဲသူ့မှာဒီ right hand မှာ resting tremor ရှိတယ်နောက် associated with bradykinesia and rigidity ကလည်း right hand မှာရှိတယ်သူကဒီ mobilize လုပ်တာ independently လုပ်နိုင်တယ်ဟလာဒီအထောက်အကူပြုပစ္စည်းတွေဖြစ်တဲ့ဒုတ်ကောက်တို့ဒီလေးချောင်းတောက်တို့နဲ့လက်လျှောက်နေတာမျိုးမဟုတ်ဘူးသူ့မှာဒီ a little bit of dysphonic voice ရှိတယ် swallowing problem တို့ memory problem တို့မရှိဘူးအဲ့ဒီမှာသားတို့သမီးတို့ဆရာပြောချင်တာကတော့ဒီဘက်မှာဒီဆရာ highlight လုပ်ထားတဲ့ H and Y classification Horn and Young classification ဆိုတဲ့ဥစ္စာကိုဆရာနည်းနည်းလေးပြောချင်တယ်အဲ့ဒါကတော့ဒီ PD ရဲ့ဒီ clinical severity ကို assess လုပ်တဲ့ဥစ္စာဘယ်နေရာမှာဆိုသုံးနိုင်တယ် clinical assessment ဒီ scoring လေးတစ်ခုပေါ့နော်သူမှာ stage ၄ခုပါတယ် stage 1ဆိုရင်တော့ဒါ unilateral ခုဆရာတို့ patient မှာတွေ့နေတယ်လို့မျိုးတပည့်ဖြစ်တာ stage 2ဆိုရင်တော့ unilateral နဲ့ bilateral နှစ်ဖက်စလုံးမှာဖြစ်လာတယ် stage 3မှာတော့ bilateral ဖြစ်တဲ့အပြင်မှာ gait problem တွေ postural instability နေတဲ့လူနာရှိလာပြီးတော့မှဒီလာ wheelchair bound ဖြစ်တာဟလာဒီ house bound ဖြစ်တာဒီအဲ့လို bed bound ဖြစ်တဲ့အခြေအနေတွေကိုတဖြည်းဖြည်းနဲ့ရောက်လာတာပေါ့နော် stage 4 are very late stage severely disabled ဖြစ်ပြီးတော့မှဒါပေမဲ့ patient stay able to walk ဆိုပေမဲ့လည်းဒီ from bed to chair ဟလာဒီခြေလမ်းအနေငယ်လောက်ပဲရှောက်နိုင်တဲ့အခြေအနေဒီအထူးအမတွေနဲ့သွားတဲ့အခြေအနေပြောရမယ်ဆိုတော့ဒီ independent ဖြစ်လာတာပေါ့နော်ပိုပြီး dependent ဖြစ်လာတဲ့သဘောဆောင်တယ်အဲ့ဒါကြောင့်မို့ဒီ PDO ပြောတဲ့အခါမှာဒီ clinical severity assessment ကိုတော့ဒီ classification လေးကိုသုံးနိုင်ပြီးတော့မှဒါလည်း international classification တခုပါ stage ၄ခုနဲ့ဆရာတို့ခွဲပြီးတော့မှကြည့်နိုင်တယ်အဲ့ဒီတော့ဒီလူနာရဲ့ presenting features or ဒီ complaints ကိုကြည့်တဲ့အခါမှာမိသားစုပေါ့နော် patient ရဲ့ဒီဇနီးတွေကပြောတာ patient confused ဖြစ်တယ်တဲ့လွန်ခဲ့တဲ့9ရက်လောက်မှာacutely confused ဖြစ်တယ်အရင်တော့အနေမတူဘူးပေါ့နော် chain ဖြစ်တဲ့ personality chain နဲ့ confused နဲ့ဖြစ်တယ်အဲ့ဒါမေးကြည့်အခါကျတော့ဒီ bowel not opened ဒီ constipated ဖြစ်နေတာလေ a few days ရှိပြီတဲ့သူဝင်မသွားဘူးတော့ off legs လို့ဆရာတို့ကဒီမှာသုံးတယ် off legs ဆိုတာကတော့ဟိုမြန်မာလိုပြောမယ်ဆိုတော့ဒီသူ့ရဲ့ပုံမှန်သွားလာလှုပ်ရှားလောက်ကင်ဆောင်ရွက်တာတွေသူမလုပ်နိုင်တာပေါ့နော်လမ်းမလျှောက်နိုင်တာမျိုးအဲ့တော့ off leg လို့သုံးတယ်ဆရာတို့ကြည့်တဲ့အချိန်မှာဒီ patient ကဒီ medical receiving ကိုရောက်လာတဲ့အချိန်မှာ patient quite agitated ဖြစ်တဲ့ blood pressure ကတော့ stable ပဲ pulse rate temperature တွေကလည်း stable ပဲ so patient constipation နဲ့ agitated နဲ့ဖြစ်တော့ ED မှာကြည့်တော့သူတို့က patient acute retention of urine AROU ရှိတယ်ဆိုတာကိုတွေ့တဲ့အတွက်ကြောင့် catheterize ပေါ့နော် catheter urgent catheter insertion ED မှာလုပ်လိုက်တယ်နောက်တော့ထုံးစံတိုင်း very basic investigation လေးတွေပါ chest x-ray ရိုက်တယ် x-ray abdomen ရိုက်ကြည့်တယ်ခုသားတို့သမီးတို့ဒီမှာတွေ့တဲ့အတိုင်းပဲသူ abdomen x-ray မှာဆိုရင်တော့ဒီ fecal loading ပေါ့နော်ဒီ feces တွေနဲ့ဒီ bowel gut ကိုလောကနေပြီးပြည့်နေတာပြီးတော့ severely constipated ဖြစ်နေတာကိုဒါတွေ့ရတယ်နောက် urine dipstick လေးလုပ်ကြည့်တယ်ဟလာ urinary tract infection ဒါလားရှိမလားဆိုပြီးနောက် routine bloods လေးတွေပေါ့ဟလာဒီ complete blood picture တို့ဒီ CPR တို့ဒီအားလေးတွေကိုဒီပို့ကြည့်ရ urea electrolyte ဒါဒီကျွန်တော်လုပ်နေကြအတိုင်းလေးတွေပေါ့နော်ဒါလေးတွေကိုဆရာ routine bloods လေးတွေ check လုပ်တယ်ဆိုတော့ဒီ case မှာဒီ Parkinson aspect ကနေပြီးတော့ပါဟလာသားတို့သမီးတို့ကဒီ medical second on call ဒါမှမဟုတ် first on call အနေနဲ့ဒီလူနာကိုဟလာဒီလိုမျိုးတနင်္ဂနွေနေ့ဟလာ
ညဘက်မျိုးဆေးရုံရောက်လာတဲ့အခါမှာဒါမှမဟုတ် community ထဲမှာကိုယ့်ရဲ့အိမ်နီးနားချင်းကိုယ်ခေါ်ပြမယ် private မှာအစရှိသဖြင့်ကိုယ့်ရဲ့မိသားစုဝင်တွေအဖြစ်ဘလို့သူ့ကိုဆက်ပြီးတော့မှ handle လုပ်မယ် management plan further management plan တွေကဘာတွေဘလို့ proceed လုပ်မယ်သူ့ရဲ့ဒီ confusion agitation ဖြစ်တဲ့ဒီ challenge ကို how to pass over this challenge ဆိုတာကိုဆရာနောက်ပိုင်းမှာအခြေထွေးပြောပြသွားမယ်အဲ့ဒီတော့ဒီ case အကြောင်းကိုဆက်ပြီးမဆွေးနွေးခင်မှာဆရာနည်းနည်း highlight လုပ်ချင်တယ် background literature ပေါ့နော်ဆရာ highlight လုပ်ချင်တဲ့အကြောင်းအရာတွေကတော့ဒီ idiopathic Parkinson disease က background တွေကဘာတွေရှိတယ်လဲသူရဲ့ဒီ history ဟလာဒီသမိုင်းမှာသူကဘယ်လိုရှိတယ်လဲနောက်ပြီးတော့မှဒီ admissions ပေါ့နော် older people တွေဟလာအသက်ကြီးတဲ့အဖိုးဖွားတွေ Parkinson patient တွေဟာဆေးရုံကိုဘယ်လိုအကြောင်းချက်တွေဟာသူတို့ trigger ဖြစ်စေတယ်ဒီ acute medical admission emergency admission တွေကိုဖြစ်စေတဲ့အကြောင်းအရာတွေကဘယ်လိုအကြောင်းတွေကဖြစ်ချင်လဲအဲ့ဒီလိုမျိုး PD patients တွေကိုကဒီကုသရတဲ့အခါမှာသူတို့ handle လုပ်ရတဲ့အခါမှာဘယ်လိုမျိုး practical approaches တွေကိုသုံးပြီးတော့ဆရာတို့လုပ်နေတယ်လဲလုပ်တင်တယ်လဲဆိုတာကိုလည်းဆရာအနေနဲ့အကြံပြုချင်တယ်အဲ့ဒီ approaches တွေကလည်းအင်မတန်ရိုးရှင်းတဲ့ဥစ္စာတွေပါဖွံ့ဖြိုးဆဲနိုင်ငံတွေမှာဖြစ်ဖြစ်ဖွံ့ဖြိုးပြီးနိုင်ငံတွေမှာဖြစ်ဖြစ်ဒီလိုမျိုးစင်းရချမ်းသာမရွေးလုပ်နိုင်တဲ့ဒီ very simple technique လေးတွေဖြစ်တဲ့တော့မျိုးဆရာနည်းနည်း highlight လုပ်ပြီးတော့ပြောချင်တယ်နောက်ပြီးတော့မှဒီ if I have a time I want to discuss a couple of more cases ပေါ့နော်အဲ့ဒါဆရာ discuss လို့ဆက်လုပ်တော့ခုနဆရာပြောတဲ့ case လေးကိုတော့ခဏစိတ်ထဲမှာမှတ်ထားစေချင်တယ်အဲ့ဒီတော့ဒီ history မှာပေါ့နော် history မှာဒီလူသားရဲ့ဒီ history မှာသမိုင်းမှာ Parkinson disease ကဘလောက်တောင်မှရှေးကြတဲ့ဒီယောဂတစ်ခုဖြစ်တယ်လဲ neurodegenerative condition တစ်ခုဖြစ်တယ်လဲဆိုတာကို history မှာပြန်ကြည့်တော့300စုလောက်ကစပြီးတော့မှဒီယောဂကိုဟလာဆရာတို့ဒီဆရာဝန်တွေသမားတွေဟာသတိပြုမိကြတယ်ဥပမာဆိုရင်ဒီ Greek ရဲ့နာမည်ကျော်ဘုရင်တစ်ပါးဖြစ်တဲ့ဒီ Nestor ပေါ့နော် Nestor ဆိုရင်သူက very sporty ဟလာ king ဒီဘုရင်တွေထဲမှာဒီ Greek ဘုရင်တွေထဲမှာသူကတိတ်ကို sporty ဖြစ်တဲ့မြင်းအထားပြိုင်ပွဲတွေကိုအင်တာသဘောကျတဲ့ဘုရင်ဟလာ Olympic ဒီ Greeks မှာဒီရှေးဟောင်း Olympic ပြိုင်ပွဲတွေကိုလည်းဒီအစကနဦးစလုပ်ခဲ့တဲ့ pioneer လုပ်ခဲ့တဲ့ဒီ Greeks ဘုရင်တွေကတပါသူဟာအသက်အရွယ်ရလာတဲ့အခါမှာဒီပုံလေးမှာတွေ့တဲ့အတိုင်းဆရာမြားလေးနဲ့ထုတ်ပြမယ်ဒါဒီ Greek Kings nectar ကိုသူဒါဖော်ထားတာသူမှလမ်းလျှောက်တာတော့မလားဒါ stick နဲ့သူ့ရဲ့ posture လည်းကြည့်ပါ stoop posture ဖြစ်နေတယ်နောက်ပြီးတော့မှ sudden stopped walking and freezing ဆိုတာဒါ on and off phenomena ကိုပြတာ PD patients တွေမှာတွေ့ရတဲ့ features ပေါ့နော်ဒါသမိုင်းမှာမှတ်တမ်းတင်ထားတဲ့အရာတစ်ခုပါဒါကြောင့်မလို့ PD ဟာအင်တာမှရှေးကြတဲ့ဒီယောဂတစ်ခုဖြစ်တယ်ဆိုတာကိုလည်းဆရာတို့သတိပြုမိနိုင်တယ်ထိုနည်း၎င်းပဲဒီ BC 9000ခုနှစ်လောက်ကစပြီးတော့ဒီအိန္ဒိယမှာပေါ့နော်ဒီရှေးဟောင်းအိန္ဒိယကျမ်းဂန်တွေဒီဟိန္ဒူတွေရဲ့ဒီပါဠိတတ္တကဒီစေးချမ်းတွေမှာတက်ကြည့်တဲ့အခါမှာသူတို့တွေဟာဆိုရင်ဒီအပင်ဒီပင်ကဒီဆရာတို့ဒီ tropical country တွေထဲမှာပေါက်တဲ့အထူးဖြင့်ပြောရမယ်ဆိုဆရာတို့ဒီဖျားဖို့နဲ့မြစ်စမဒေသမှာတွေ့ရတယ်ဒီအလေးကျပေါက်တဲ့အပင်တစ်မျိုးပဲအဲ့ဒီအပင်ရဲ့ဒီ chemical name ကတော့ botanical name ပေါ့နော် botanical name ကဆရာဒီမှာပြတဲ့အတိုင်း mucuna purine ဆိုတဲ့ဒီအပင်ပေါ့အဲ့ဒါစီဒီအစိကိုတဲ့ထောင်းပြီးတော့မှဒီသူတို့ကလူနာတွေကိုပေးတယ်အဲ့ဒီဘယ်လိုလူတွေကိုပေးလဲဆိုတော့ခုနက trauma ရှိတယ် stiffness ရှိတယ် personality change ဆိုတာပြောရမယ်ဆိုတော့ဒီ PD related dementia လို့ဟာမျိုးပြောချင်တာလို့ဆရာတော့ထင်တယ်ဒီလိုလူတွေကိုပေးကြည့်တဲ့အခါမှာဒီအစီအစံရဲ့ဒီအမှုံဟာအကျိုးအာနိသင်ရှိတာကိုတွားပြီးတော့မှတွေ့တယ်1960ပြည့်နှစ်လောက်မှာဒီဟာကိုထပ်ပြီးတော့သူ့တင်တနာပြုတ်ပြီးတော့မှဓာတ်ခွဲပြီးတော့မှသုံးတဲ့အခါကျတော့ဆရာတို့အခုဒီသုံးနေတဲ့ဒီ levodopa combination ပေါ့ compound ပါတယ် L-dopa အဓိကဒီအစီတွေမှာပါတယ်ဆိုတာကိုတွားပြီးတော့မှတွေ့ရှိရတယ်1819ခုနှစ်ကိုရောက်လာတဲ့အခါမှာတော့ဒီလန်ဒန်က GP တယောက်ဖြစ်တဲ့ James Parkinson ကနေပြီးတော့မှThe shaking palsy ဆိုတဲ့ဒီ short essay လေးတစ်ခုကိုစပြီးတော့မှ publish လုပ်တယ်ဒါကတော့ဆရာတို့ဆေးပညာသမိုင်းမှာ Parkinsonism နဲ့ပတ်သက်ပြီးတော့ပထမဆုံးဒီသိပ္ပံနည်းကျလေ့လာထားတဲ့ဒီ essay လေး dissertation proposal လေးတစ်ခုပါဒါကတော့ဒီ Parkinson နဲ့ပတ်သက်တဲ့ဒီသမိုင်းမှာတွေ့ရတဲ့အထောက်အထားလေးတွေကိုဆရာအနေနဲ့တင်ပြခြင်းဖြစ်တယ်ဒီ prevalence of PD နဲ့ပတ်သက်ပြီးတော့မှကြည့်မယ်ဆိုရင်တော့ तू ကဒီ chronic morbidity condition တခုထဲမှာပါတယ်အသက်65နှစ်အထက်လူတွေမှာပို့ပြီးတော့ဖြစ်များတာကိုတွေ့ရတယ်
Western countries တွေမှာဆိုရင်ဥပမာဆိုပါစို့ဆရာခုနေထိုင်လောက်ကိုင်နေတဲ့ဒီ United Kingdom နိုင်ငံမှာဆိုရင်တော့ PD patient ပေါင်းကလူ3,000,000ကျော်လောက်ရှိတယ်လူဦးရေတနည်းအားဖြင့်ပြောရမယ်ဆိုရင်တော့လူ900မှာတစ်ယောက်ဟာဆိုရင် Parkinson disease ရှိတယ်အသက်65နှစ်အထက်ဒီ population ဒီ study ကိုကြည့်တဲ့အခါမှာတွေ့ရတဲ့အတွက်ကြောင့်သူကတိတ်ပြီးတော့မှဒီ uncommon ဖြစ်တဲ့ condition မျိုးတော့မဟုတ်ဘူးတမန်တို့မျိုးကြားဘူးမယ်ဟလား motor neuron disease တို့ဟလား Huntington chorea တို့ဒီလို condition တွေလိုမျိုး relatively rare ဖြစ်တဲ့ condition မဟုတ်ဘဲနဲ့ quite common ဖြစ်တဲ့ဒီ condition တခု neurodegenerative condition တခု related to aging process နဲ့လည်းဆက်ဆက်နေတဲ့ condition တခုဆိုတာကိုဆရာတို့အကြမ်းမြင်သုံးသပ်လို့ရတယ်ဒီ slide ကလေးကတော့ a little bit busy slide ပါဒါလည်းသားတို့သမီးတို့နောက်ပိုင်းဟလာဒီ organizer တွေတစ်ဆင့်ကနေပြီးတော့ယူနိုင်တယ်ဒါတော့ဒီ trauma နဲ့ပတ်သက်တဲ့ဒီအဓိက common condition 3ခုကိုဆရာဒီ differentiate လုပ်ပြီးတော့မှပြထားတာပါ2014ခုနှစ်တုန်းကဆရာတို့ဒီ geriatric medicine journal မှာဆရာနဲ့ဆရာ colleagues တွေနဲ့ဒီ public လုပ်ထားတဲ့ဒီ review article တွေကပေါ့နော်ဆရာဒါကောက်လုပ်ထားတာပါအဲ့ဒီမှာအဓိကဆရာ highlight လုပ်ချင်တဲ့ condition 3ခုရှိတယ်တစ်ခုကတော့ idiopathic Parkinson disease ဒါကတော့သားတို့သမီးတို့လည်းအများရင်းနှီးကြမှာဖြစ်တယ်နောက်တစ်ခုကတော့ vascular Parkinsonism vascular Parkinsonism ကလည်းတော်တော်လေး common ဖြစ်တယ်အထူးသဖြင့်ဒီ Far East ပေါ့အရှေ့တိုင်းနိုင်ငံတွေမြန်မာအပါအဝင်အိန္ဒိယအစရှိတဲ့နိုင်ငံတွေမှာပိုပြီး common ဖြစ်တာကိုတွေ့ရတယ်။ဘာကြောင့်မလို့လဲဆိုတော့ဒီ condition ဟာ vascular risk factors တွေနဲ့အဓိကဒီအဆက်ဆက်နေတာကိုတွေ့ရတယ် for example ပြောရမယ်ဆိုရင်ဟလာလူ patient ကအရင်တော့ stroke ဖြစ်ဖူးတယ် TI ရဘူးတယ် ischemic heart ရှိတယ် select တောက်တယ် uncontrolled diabetes hypercholesterolemia obesity ဒီဟာတွေနဲ့ဆက်ဆက်ပြီးတော့မှဒီ vascular Parkinsonism ဟာဆင်ကလည်း common ဖြစ်တာကိုတွေ့ရတယ်နောက်တစ်ခုကတော့နောက် trauma type တစ်ခုကတော့ essential trauma ပေါ့နော်ဒါကတော့ physiological trauma ဒီအထူးသဖြင့်ဒီ bilateral ဖြစ်တယ် symmetrical ဖြစ်တယ်ဟာလက်တုံနဲ့စိတ်လှုပ်ရှားတဲ့အခါမှာတစ်ခုခုကိုလှုပ်တဲ့အခါမှာဖြစ်တဲ့အခါမှာလက်လေးနဲ့တုံတာပေါ့နော်ဒါကတော့ action trauma ဒါကတော့ familiar ဖြစ်တယ်ပြောမယ်ဆိုရင်ဆရာမာမှာဒီ essential trauma နည်းနည်းရှိတယ်ဆရာအဖေမှာလည်းရှိတယ်ဒီလိုမျိုးဒါမျိုးလိုက်တဲ့ condition တစ်ခုပေါ့နော် essential trauma တော့ this is just a physiological trauma ပဲ idiopathic Parkinson disease နဲ့ vascular Parkinsonism နဲ့အဓိကခွဲတဲ့ points ကတော့ဘာလဲဆိုတော့ vascular Parkinson patient တွေမှာခုနပြောတဲ့ဆရာပြောတဲ့ဒီ vascular risk factor တွေရှိတယ်အထူးသဖြင့်တော့ stroke တို့ TIA တို့ဒါတွေနဲ့အဓိကဆက်ဆက်နေပြီးတော့ presentation မှာသူတို့ကဒီ legs problem နဲ့လာတယ်ဒီ idiopathic Parkinson patient တော်တော်များများတားတို့သမီးတို့လည်းတွေ့ဘူးမှာပါ resting pay rolling trauma type နဲ့ဟလာဒီ upper limbs ဒီ presentation တွေနဲ့လာပြီမဲ့ vascular Parkinson patient တွေကတော့ legs problem leg stiffness difficulty to walk frequent fall အဲ့လိုဟာမျိုးတွေနဲ့လာတယ် postural instability နောက်ပြီးတော့ vascular Parkinson patient တော်တော်များများကဒီဘာနဲ့ဆက်ဆက်လဲဆိုတော့ memory problem နဲ့သူကနေပြီးတော့အဓိက associate ဖြစ်တာကိုတွေ့ရတယ်တနည်းပြောရမယ်ဆိုတော့ vascular dementia ပေါ့ IPD idiopathic Parkinson disease မှာတော့ memory problem ကဖြစ်တယ်ဒါပေမဲ့ early stage မှာမဖြစ်ဘဲနဲ့ late stage မှာ about 6 or 7 years after having PD ဖြစ်ပြီးမှသာနေသူကနေပြီး memory problem လေးကနေပြီးတော့မှစပြီးတော့မှလိုက်လာတာကိုတွေ့ရတယ်နောက်ပြီးတော့ဒီ PD မှာဖြစ်တဲ့ memory problem ကဘာနဲ့လာလဲဆိုတော့ဒီ frontotemporal lobe ကိုအဓိကထိတဲ့အတွက်ကြောင့်မလို့ဒီ early stage မှာဆို patient ရဲ့ဒီ executive functions တွေက impair ဖြစ်တယ် for example ပြောရမယ်ဆိုရင်တော့ဟာလာ pension စားဒီဟလာဦးလေးတယောက်အတော်တယောက်ဟာဘာမှ pension သွားထုတ်တယ်ဆိုပါစို့ဒီဟာမျိုးအရင်သူလုံနေကြဟာသူမလုံနိုင်ဘူးမီတာဘေးစာရွက်သွားပြီးတယ်ဖုန်းမေးသွားပြီးတယ်ဖုန်းဟလာဖုန်းငွေဖြည့်ကဝယ်တယ်ဒီလိုဟာမျိုးလေးတွေမှာသူကဒီလိုမျိုး executive function တွေအဲ့ဒီမှာစပြီးတော့ impair ဖြစ်လာပြီးတော့မှဒါလေးဒီခုနပြောတဲ့ဒီ routine ဒီ memory impairment ဖြစ်တဲ့မမှတ်မိတော့တာတို့ဟလာဒီ forgetfulness ပေါ့ဟလာထမင်းစားပြီးတော့မေ့နေတာလာဒါမျိုးတွေကနေဖြစ်လာတယ်ဒီ vascular Parkinsonism နဲ့တွေ့တဲ့ vascular dementia ကတော့အဲ့လိုမဟုတ်ဘူးဒီစမာတဲ့ဟိုကနေပြီးတော့မှဒီလူနာကနေပြီးတော့မမှတ်မိတော့ဘူးအိမ်သားကိုကောင်းကောင်းမမှတ်မိတော့ဘူးထမင်းစားပြီးလားမစားသေးဘူးလားမမှတ်မိတော့ဘူးလာဆရာတို့ဒီတွေ့နေကြပေါ့နော်ဒီလူကြီးတွေမှာတွေ့နေကြဒီ common presentation of dementia နဲ့ပဲသူက associated ဖြစ်တာကိုတွေ့ရတယ်အဲ့နှစ်ချက်ကိုလည်းသားတို့သမီးတို့ဆရာခွဲခြားပြီးသိစေခြင်းနဲ့နောက်တစ်ခုကတော့ idiopathic Parkinson patients တွေမှာတွေ့ရတဲ့ဒီ memory impairment ရဲ့နောက်တစ်ခုထူးခြားတဲ့ points ကတော့ဘာနဲ့လာလဲဆိုတော့ hallucination နဲ့လာတယ်အဲ့ဒါလည်း one of the common early presentation ပဲဒီ visual hallucination ပေါ့နော်ဟုတ်လားမမြင်တာသူများမမြင်တာကိုကမြင်နေတယ်လို့လူနာပြောရဲဆိုရင်
ဒါတော်အင်တာအရေးကြီးတယ်အဲ့မှာအချောင်းတစ်ခုဖြစ်နိုင်တယ်အဲ့လိုအခြေအနေဖြစ်တယ်ဆိုနံပါတ်1ကဆေးရ side effect ကြောင့်ဖြစ်နိုင်တယ်ဆရာနောက်မှဒီနောက် slide ဒီမှာဆေးတွေအကြောင်းဆရာပြောပြသွားမှာပါနောက်ချက်ကတော့ဒီ PD related dementia ကြောင့်ဖြစ်တဲ့ hallucination လားဆိုတာကိုစဉ်းစားဖို့လိုတယ်ဒါကြောင့်မလို့ Parkinson patient ကြောင့် hallucination ဖြစ်တယ်ဆိုရင်တော့ဒါဟာလေဒီ clinically important လို့ပြောရမှာပါ essential tremor ကတော့ခုနဆရာပြောသလိုပဲဒီဘာမှမလုပ်ဘဲနဲ့ထားရင်လည်းသူကရတယ်အရင်ဆိုရင်တော့ဟလာဒီ low dose of beta blocker ပေါ့နော် non cardioselective beta blocker ဖြစ်တဲ့ propranolol very small dose တွေကိုပေးနိုင်တယ် dose ကတော့10 mg TDS 3 times a day အနေစတယ်ဟုတ်ပြီအဲ့ဒီတော့ဒီ Parkinson နဲ့ပတ်သက်ပြီးတော့နောက်ပြီးတော့ tremor နဲ့ပတ်သက်ပြီးတော့ diagnosis ဆရာတို့လုပ်တဲ့အခါမှာဘယ်လို diagnosis တွေလုပ်လဲဆိုတော့ဒီယောဂတခြားဟာတွေနဲ့မတူတာကဒီ investigation တွေကိုအားပြုပြီးတော့မှဒီ confirmation of diagnosis ကိုလုပ်တာမဟုတ်ပါဘူး။ဘာလို့အားပြုပြီးတော့မှ diagnosis ကိုလုပ်တယ်လဲဆိုတော့အဓိက history ကိုသေချာမေးရမယ်။ history ကိုမေးတဲ့အခါမှာလူနာစီရတာမကလူနာရှင်ပေါ့နော်။လူနာနဲ့အတူနေဟလာ immediate family member ဒါမှမဟုတ်လူနာရဲ့ spouse ဇနီးသို့မဟုတ်ခင်မောသို့မဟုတ်သားသို့မဟုတ်သမီးလူနာနဲ့အတူနေအမြဲတမ်းအတူနေတဲ့သူစီကနေပြီး immediate carers to the patients ပေါ့နော်အဲ့ဒါနေစစ် history ကိုယူဖို့လိုတယ်ဒါကို collateral history လို့ဆရာတို့ကတော့ဒီမှာသုံးတယ်အဲ့လိုမေးတဲ့အခါမှာလည်းခုဆရာဒီမှာပြထားတဲ့အတိုင်းလား associating factor relieving factor family history medication history နဲ့ comorbidities အစရှိတဲ့အားတွေကိုအဓိကထားပြီးမေးရမယ် physical examination နဲ့ပတ်သက်ပြီးတော့ပထမဆုံးလုပ်ရမှာကတော့ observe patient ကိုယ်စီကိုဝင်လာတဲ့အခါမှာသူဘယ်လိုမျိုးဟလာလမ်းလျှောက်တယ်လဲသူဘယ်လိုမျိုး behave လုပ်တယ်လဲသူဘယ်လိုမျိုးဒီ response လုပ်တယ်လဲဆိုတာကိုအရင်ဆုံး observe လုပ်ပါဒီ Parkinson diagnosis မှာတော့အဲ့ဒါအထူးအရေးကြီးပါတယ်သူ့ကို ကလထိုင်းထားခိုင်းမယ်လမ်းပြန်လျှောက်ခိုင်းမယ်ပြန်꿰မယ်ပြီးတော့မှဒီဟလာ chair မှာပြန်ထိုင်ခိုင်းမယ်အစရှိဖြစ်ဒီ observation အထူးအရေးကြီးတယ်ပြီးရင်တော့ဒီ motor functions ပေါ့နော် patient မှာ rigidity ရှိမရှိ leg pike rigidity နဲ့ cock wheel rigidity ဒါကိုအဓိကစမ်းကြည့်မယ်နောက်တစ်ခုကတော့ gait ပေါ့ shuffling gait လား small stepping gait လားအစရှိပြီး gait ကိုကြည့်မယ် shuffling gait ဆိုတော့ PD ဒီ idiopathic Parkinson disease နဲ့ yeah ဒီ one of the features ဖြစ်ပြီး small stepping gait ဆိုတော့ဒါ patient ဒီ vascular Parkinsonism ဟာမျိုးကိုဖြစ်ဖို့ပုံများတယ်နောက်တစ်ခုကတော့ patient ရဲ့ cognitive function ကို assess လုပ်ဖို့လိုတယ်နောက်အရေးကြီးတဲ့ points ကတော့ severity assessment ပေါ့နော်ဒီ patients က trauma တို့ဒီခုနပြောတဲ့ postural instability တို့ fall တို့ stiffness တို့ဒါတွေဟာသူ့ရဲ့ဒီ daily activities of living မှာဘယ်လောက်ထိ impact ရှိတယ်လဲဆိုတာကိုဆရာတို့အနေနဲ့ဒီ assess လုပ်ဖို့လိုတယ်နောက်တစ်ခုအရေးကြီးတဲ့ points ကတော့ daytime sleepiness or sleep disturbances at night ကလည်းအင်တာအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ one of the presenting features of the Parkinsonism ကတော့ဒီ REM sleep disorder လို့ခေါ်တဲ့ဒီ rapid eye movement sleep disorder တွေနဲ့ patient လာတယ်ညဘက်မှာကြောင်ကြမ်းဖြစ်တာဟာခြေလက်တွေကို involuntary movement တွေအိပ်ပျော်နေတဲ့အချိန်မှာဖြစ်တာဒါ seizure မဟုတ်ဘူးဒါ sleep disturbances overnight မှာတွေ့ရတဲ့ဒီ PD ရဲ့ဒီ features တွေဖြစ်တယ်နောက်တစ်ခုကတော့ early morning stiffness ပေါ့မနေ့ဆိုရင်အိယာထတာခက်တာဟလာဒီကိုယ်လုံးတောင့်တင်းနေတာဒီဟာတွေကိုအဓိကထားပြီးတော့ severity assessment မှာဆရာတို့ကမေးလိမ့်မိတာရှိပါတယ်နောက်တစ်ခုကတော့ဒီ diagnostic waterbed assessment မှာလုပ်တိုင်တယ်ဟလာဘယ်မှာမဆိုလုပ်လို့ရတယ်ဘယ်လိုအခြေအနေမှာမဆိုလုပ်လို့ရ very simple and straight forward ဒီ very basic ဒီ clinical bedside test လေးတွေပေါ့နော်ဒါပေမဲ့ဒီ test လေးတွေရဲ့ဒီ clinical usefulness clinical implication ကိုအထင်မသေးပါနဲ့ these are the simple tests but these tests are 100 times more valuable than a sophisticated investigation in diagnosis and management of Parkinson disease လို့တော့ပြောလို့ရပါတယ်ပထမဆုံးကတော့ဗာလဲဆိုတော့လူနာရဲ့ literacy ပေါ့နော်လူနာရဲ့စာတတ်မြောက်ပေါ်မှာမူအများစုကတော့ဒီအခြေခံပညာလောက်ကတော့ခုခေတ်ကတတ်ကြပါတယ်မူတည်ပြီးတော့မှစာလေးကြောင်းရေးခိုင်းမယ်အဲ့လိုစာရေးခချင်းအပြင်ဘာပြုဆိုရအောင်လဲဆိုတော့သူ့မှာ micrographia လို့ခေါ်တဲ့ရေးရင်းနဲ့စာလုံးလေးတွေကတေးသွားလာဒါကိုကြည့်နိုင်တယ် essential tremor patient မှာတော့ရေးတဲ့အခါမှာဒီလက်ကတုံနေတဲ့အတွက်ကြောင့်မို့စာလုံးလေးတွေကတေးသွားတာမဟုတ်ဘဲနဲ့ဒီတစ်လျှောက်လုံးဟလာမှာဒီဘယ်လိုပြောမလဲ very ဒီ shaky and the shady handwriting ကိုတွေ့ရမှာဖြစ်တယ်ဟလာဒီဟိုဆို scratch လုပ်တယ်လို့မျိုးပေါ့နော်စာအပေါ်မှာနာမည်လေးဖြစ်ဖြစ်ရေးခိုင်းမယ်ဒီလိုမျိုးမလောက်ခိုင်းနဲ့နောက်တစ်ခုက amount of water ဆိုတော့ဒီခွက်ကလေးတစ်ခုထဲမှာရေထက်ပြီးတော့မှစပွဲပေါ်ကခွက်ကိုရေထက်ထားတယ်ရေပြည့်ထက်ထားတဲ့ခွက်ကိုလှမ်းပြီးတော့မှကြိုက်ခိုင်းမယ်ပြီးတဲ့အခါမှာရေဘလောက်ဖိတ်သွားလဲဟလာ
သူဒီခွက်ကိုအယူအသိမ်းမှာဘယ်လိုနေလဲဆိုတာကိုကိုကနေပြီးကြည့်နိုင်တယ်နောက်တစ်ခုက TAG လို့ခေါ်တဲ့ time up and go test ဒါလည်း very simple ပါဟလာကို clinic ခန်းထဲမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဒီ community ထဲမှာကိုက home visit သွားကြည့်တဲ့အခါမှာဖြစ်ဖြစ်လူနာကိုဒီ class time ပေါ်ကနေပြီးတော့မှမတ်တက်ထားခိုင်းပြီးတော့မှ3 meters တနည်းပြောရမယ်ဆိုတော့10ခိုင်လောက်10 years လောက်ရှောက်ခိုင်းမယ်ပြီးတော့မှပြန်လှည့်ခိုင်းပြီးတော့မှခုံမှာပြန်ထိုင်ခိုင်းမယ် normal elderly person တယောက်ပါဆိုရင်ဒီ task ကလေးကို less than 20 seconds မှာလုပ်နိုင်တယ် more than 20 seconds ဆိုတော့သူ့မှာ gait problem ဒါမှမဟုတ်ဒီ mobility နဲ့ပတ်သက်ပြီးတော့မှဒီတစ်ခုခုပေါ့နော် something wrong ဖြစ်နေပြီလို့ဒါအကြမ်းမြင်ယူဆလို့ရတယ်နောက်တစ်ခုကတော့ဒီ quick cognitive assessment ဒါဆရာတို့ clinic တွေမှာ medical admission တွေမှာသုံးတယ်ဟလာ MMSC ဆိုရင်ဒီလိုတို့ကြားဘူးကြမှာပါဒါဆိုရင် very long assessment ဒါတော့4 points ပဲရှိရယ် patient နာမည်မေးကြည့်မယ်အသက်မွေးကြည့်မယ်မွေးသက် rate ကိုမေးကြည့်မယ်အခုနေတဲ့လိပ်စာကိုမေးကြည့်ပြီးတော့မှဒီ၄ခုလုံးကိုဖြည့်နိုင်တယ်ဆိုတော့ဒါဆိုရင်ဒီ memory ဒီအကြမ်းမြင့်ပြပြတာကောင်းတယ်လို့ပြောလို့ရတယ်နောက်တစ်ခုကတော့ clock drawing test ပေါ့ဒါကတော့ clinic မှာဆရာတို့သုံးတဲ့ဥစ္စာအဲ့ဒါတော့ဆရာ down slide မှာအသေးစိတ်ဆရာပြောပြမယ်နောက်တစ်ခုက baseline test တွေအနေနဲ့ကတော့ဒါလည်း implant လွယ်တဲ့ဥစ္စာပါ line and standing blood pressure ကို check လုပ်မယ်ဘာကြောင့် check လုပ်တင်တယ်လဲဆိုတော့ postural hypotension ရှိမရှိကို check လုပ်ရမှာဖြစ်တယ် line and standing blood pressure ကို check လုပ်တဲ့အခါမှာလည်း patient ကိုထိုင်ခိုင်းထားမယ် blood pressure ကိုတိုင်းမယ်ပြီးမှတ်ထားမယ်ပြီး patient မတ်တက်ထားခိုင်းမယ်မတ်တက်ထားခိုင်းပြီးချင်းမတိုင်းပါဘူး patient ကို about ပေါ့နော်ဒီ about 60 second လောက်ပေါ့ approximate 1 minute လောက်မတ်တက်ရခိုင်းထားမယ်ပြီးတော့မှသာလင် blood pressure ကိုဆရာတို့က check လုပ်ပါမှာဒါမှသာလင်ဒီ false negative false positive ကို minimize လုပ်နိုင်ပြီးတော့မှသူ့မှာတကယ် postural hypotension ရှိမရှိမှာ systolic blood pressure more than 20 mm မှာကျွေးပေါ့နော်ရှိမရှိကိုသိနိုင်တယ်နောက်တစ်ခုကတော့ blood sugar ပေါ့ random blood sugar လို့ဟာမျိုးလေးကိုလည်းအခုကဒီ strip လေးတွေနဲ့ဒါကမ္ဘာဘယ်နေရာမှာဆိုလုံးလို့ရတော့ဒါလေးကလည်း check လုပ်ကြည့်တယ်ဘာကြောင့်လဲဆိုတော့ patient မှာမြတ်ဒီ undiagnosed diabetes နဲ့ရှိနေမလားဆိုတဲ့ clues လေးကိုရဖို့စီကြည့်လို့ပါဘာဖြစ်လို့ဆိုတော့ diabetes ဆိုတာ vascular problem တဲ့ဆက်ဆက်နေတဲ့အတွက်ကြောင့်မို့ဒါ vascular parkinsonism ဖြစ်မလားနောက်ပြီးတော့ diabetes patient တွေမှာတချို့ patient တွေမှာတွေ့ရဒီ stiffman syndrome ပေါ့နော်ဒီကုလုံးတောင့်တင်းနေတဲ့ဥစ္စာမျိုးလားဆိုတာကိုသိအောင်လို့အတွက်ကြောင့်မို့ဒါဒီ website တွေနဲ့လုပ်ကြည့်တဲ့အရာလေးတွေပါဒါလေးအကုန်လုံးလည်း very simple ဖြစ်ပြီးတော့ဘယ်နေရာမှာမဆို resources တွေအများကြီးမလိုပဲနဲ့လုပ်လို့ရပါတယ်နောက်တစ်ခုကတော့ clock drawing test ပေါ့နော်ဒါလည်း very easy ပါ clock drawing test ကိုလုပ်မယ်ဆိုတော့ number 1က patients ကဒီခုနပြောတဲ့ဒီစာတတ်မြောက်မှုပေါ့ literacy ကဟိုအခြေခံပညာအဆင့်လောက်တော့ရှိဖို့တော့လိုတာပေါ့နော်နောက်ပြီးတော့ patient ဒီ care တန်တို့ဟလာ ball pin တို့စာရွက်တို့ဒါတွေကိုသုံးနိုင်ကိုင်နိုင်တဲ့အဆင့်မှာ vision ပေါ့နော်ဒီအမြင်အာရုံတွေဘာတွေကောင်းနေတယ်လို့ဖြစ်နိုင်မယ်တိတ်အသက်ကြီးပြီးတော့မှ80ကျော်90နဲ့ဟလာ cataract ရှိမယ်ဟလာဟို glaucoma ရှိမယ်အစရှိမယ်ဒီ visual impairment ရှိတဲ့ patient တွေမှာတော့ဒီ test ကလုပ်လို့မရပါဘူးဒါနဲ့ generally မှာတော့သုံးလို့ရတယ်အဲ့ဒါတော့ဘာမှမဟုတ်ပါဘူး side allocated ပေါ်မှာကဲဟလာနာယီပုံပေါ့နော်စဝိုင်းလေးဆွဲပြပါပြီးတော့မှဒီနာယီနံပါတ်ကလေးတွေဟလာစနစ်1 2 3လေးဆိုပြီးတော့မှဖြည့်ပါဆိုပြီးတော့မှလူနာကိုလောက်ခိုင်းမယ်လောက်ခိုင်းပြီးတော့မှမေးပေါ့နော်ခုဒီမှာပြထားလို့ ask the patient ဟလာ 10 past 11ပေါ့နော်ဒီ17နာရီ7မိနစ်ကိုဟလာဟိုဒီမှာဆွဲပြပါဒါမှမဟုတ်ရင်လည်း half past 12ပေါ့နော်17နာရီကိုပြပါတော့1 o'clock တနာရီပြပါဆိုပြီးဆွဲကိုင်းမယ်ဆိုရင်ခုဒီညာမှာပြထားပေါ့ဒါ normal person ပေါ့လုံနိုင်တယ်ဒီဘက်ကတော့ဒါ abnormal တွေပေါ့ဒါဟာဘာကိုပြလဲဆိုတော့ဒီ test က quite sensitive test မှာဒါဘာကိုပြလဲဆိုတော့လူတစ်ယောက်ကဒီ visual spatial function တနည်းအားဖြင့်ပြောမယ်ဆို frontotemporal လောက်က executive function ကို assess လုပ်နိုင်တဲ့ဒီ very simple and sensitive test ဖြစ်ပြီးတော့မှဒီဥစ္စာက impair ဖြစ်တယ်ဆိုရင်ဒါဟာ Parkinson patient တွေမှာဆိုရင် PD dementia ဖြစ်ဖို့အတွက်အခြေအနေတခုရှိနေပြီဆိုတာကိုကနေပြီးတော့မှဒီကောက်ချက်ပြုနိုင်တဲ့ဒီအသုံးဝင်တဲ့ test တစ်ခုဖြစ်ပါတယ်ဒါကတော့ဆေးတွေပေါ့နော်ဆေးတွေအနေနဲ့ကတော့ဒီ idiopathic Parkinson disease ကို diagnosis လုပ်တဲ့အခါမှာဘာလို့သုံးလဲဆိုတော့ဆရာတို့ဒီမှာ UK မှာတော့ပဲခုနပြော history နဲ့ examination ကိုပဲအဓိကသုံးတယ်နောက်တစ်ခုကတော့ UK brain bank criteria ကိုဆရာတို့က apply လုပ်တယ် UK brain bank criteria ဆိုတာလည်းကြီးကျယ်မဟုတ်ပါဘူးသူ့မှာဘာပါလဲဆိုတော့နံပါတ်1ပါတာတော့ bradykinesia နံပါတ်2ပါတာတော့ rigidity နံပါတ်3ကတော့ဒီ payrolling resting tremor နဲ့နံပါတ်4ကတော့ဒီ gait disturbance ပေါ့ shuffling gait ပေါ့အဲ့ဒီ၄ချက်နဲ့ညီတယ်ဆိုရင်ဒါ idiopathic Parkinson disease လို့ပဲပြောတာပါဒါပဲသူတို့ကနေပြော brain bank criteria ဆိုပြီးတော့မှ
နာမည်လေးတစ်ခုပေးလိုက်တာပေါ့ဘာမှဒီထူးကြတော့မဟုတ်ဘူးဒီဆေးအနေနဲ့ကတော့ diagnosis လုပ်ပြီးသွားပြီ patients ကလည်း65နှစ်အထက်အများစုကလည်း65နှစ်အထက်တွေပါဒီ Parkinson ဖြစ်တဲ့သူတော်တော်များများအဲ့ဒါဆိုတော့ဒီ drug of choice ကတော့ levodopa carbidopa combination ကိုသုံးတယ်ဗမာပြည်မှာတော့ syndopa ဆိုတဲ့နာမည်နဲ့ရှိတယ်နောက်တစ်ခုဒီ other medications တွေနဲ့တော့ dopamine agonist တွေဖြစ်တဲ့ ropinirole တို့ pramiprazole တို့သုံးနိုင်တယ် monoamine oxidase inhibitor beta ဗမာပြည်မှာတော့ sertraline ရှိတယ်ဆရာတို့ဒီမှာတော့ rasagiline နဲ့ sertraline ကိုနှစ်ခုစလုံးရှိတယ် rasagiline ကတော့ sertraline နဲ့နောက်ထွက်တဲ့ second generation ပေါ့နော်ဒီဟလာ omeprazole lansoprazole ဒီလိုမျိုး PPI နေလို့ပါပဲဒီ second generation drug ပေါ့နော် other second line ဒီ PD drugs တွေကိုလည်းသုံးနိုင်တယ်အဲ့ဆေးတွေကတော့ဗမာပြည်မှာတော့တိတ်ပြီးတော့ရှိလိမ့်မယ်လို့ဆရာမထင်ဘူး anyway ဟလာ levodopa drugs ကတော့ပေါ်ပေါ်များများလည်းရှိရဲအလွယ်တကူလည်းရှိတဲ့အကြောင်းမို့ဒီဟာကိုစပြီးတော့မှသုံးနိုင်တယ်ဒါကလည်း drug of choice လည်းဖြစ်တယ်ဆရာနောက်ပြမယ့် slide မှာလည်းဆရာအသေးစိတ်ရှင်းပြမှာပါနောက်တစ်ခုကတော့ဒီ advanced stage ဖြစ်လာတဲ့အခါမှာ condition 3ခုကိုတွေ့နိုင်တယ်အဲ့ဒါတော့ dyskinesia ကဘယ်လိုအချိန်မှာတွေ့နိုင်လဲဆိုတော့ levodopa စတောက်ပြီးတော့မှဒီ within 5 years ပေါ့9နှစ်လောက်ကြာတဲ့အခါမှာ patient ကနေပြီးတော့ dyskinetic movement တွေဟလာ uncontrolled multi-directional unintentional ဒီ multi-purpose movements တွေဖြစ်လာတယ်ဟလာမငြိမ်မသက်ပေါ့ခဏမငြိမ်တာပေါ့ဘာလို့ပြောရင်တော့ဖြစ်လာမယ်အဲ့လိုအခြေအနေဖြစ်လာတဲ့အခါမှာဆိုတော့ဘာလို့တင်လဲဆိုတော့ levodopa ရဲ့ dose ကို short တင်တယ် short ပြီးတော့မှခုနပြောတဲ့ဒီ other drugs တွေနဲ့ဒီ substitute လုပ်တင်တယ်အဲ့ဒါတော့ dopamine agonist ဒါမှမဟုတ် amantadine ကိုသုံးနိုင်တယ် amantadine ကတော့ဒီ weak dopamine agonist action ရှိတယ်နောက်တစ်ခုကတော့ wearing off ဆိုတာ disease progression အရင်တော့ဆိုရင်ဟလာဒီလူနာကနေပြီးတော့မှတစ်နေ့ကိုဟလာ levodopa ဆေးဟလာ 125 mg တစ်နေ့4ချိန်တောက်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့ဒီ first dose နဲ့ second dose ကြားမှာပထမဆေးရ8နာရီတောက်ပြီးတော့မှဒုတိယဆေးကိုနေ့လယ်12နာရီမှာတောက်တယ်ဆိုမနေ့10နာရီလောက်မှာ10နာရီခွဲလောက်မှာတွေကသူကနေပြီးတော့မှဒီ stiff ဖြစ်နေပြီပို့ပြီးတော့တုံလာတယ်ပို့ပြီးတော့လေးလာတယ်ပို့ပြီးတော့နှေးလာတယ်ဆိုပြီးတော့မှဖြစ်နေတော့ဆေးကပို့လိုလာတယ်ပို့ပြီးတော့မှဒီဆေးလိုတဲ့ dose က frequency ရောပိုများလာတယ်အခြေအနေဖြစ်လာတယ်တနည်းပြောမယ်ဆို disease က progress ဖြစ်လာတာပြတာအဲ့လိုအခြေအနေမှာဆိုရင်တော့ဒီ increase frequency of the levodopa dose ကဒီ frequency ရောတိုးနိုင်တယ်တနည်း4ချိန်ကနေ5ချိန်5ချိန်ကနေ6ချိန်6ချိန်ကနေ8ချိန်9ချိန်8ချိန်အဲ့လောက်ထိဆရာတို့ကသွားနိုင်တယ်ဒါပေမဲ့ဒီအသက်ကြီးတဲ့လူမှာတော့ if you want to increase the dose above the 600 mg of levodopa in total ဟလာ600 mg in total တဲ့ပို့ပြီးပေးမယ်ဆိုရင်ပေးလို့မရဘူးလားမဟုတ်ရတယ်ဒါပေမဲ့ you have to be careful you have to monitor your patients very cautiously ဘာကြောင့်လဲဆိုတော့ levodopa ရဲ့ဒီ side effect တွေဖြစ်တဲ့ postural hypotension တို့ဟလာ dizziness တို့ drowsiness တို့ confusion တို့ hallucination တို့ဒီ dyskinesia တို့စတဲ့ဒီပြဿနာတွေကဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့ dose ကိုအများကြီးပေးမယ်ဆိုရင်တော့ဒီ closely monitor လုပ်ထားဖို့လိုတယ်လူနာကိုအဲ့ဒီလိုအခြေအနေတွေမှာဆိုရင်တော့ဒီ levodopa နဲ့တူတခြားဆေးတွေကိုဒီ act on ပေါ့နော် act on ဒီ therapeutic intervention တွေနဲ့ဆရာတို့ကဘာတွေသုံးလဲဆိုတော့ monoamine oxidase inhibitor beta ဖြစ်တဲ့ဒီ sertraline rasagiline group ကိုထည့်လို့ရတယ်နောက် MACOMT ပေါ့နော် catechol or methine transferase inhibitor တွေဖြစ်တဲ့ tocapone တို့ entacapone တို့ကိုဒီ levodopa combination နဲ့ပေါင်းသုံးနိုင်တယ်အဲ့လိုမဟုတ်ဘူးဆိုရင်တော့နောက်သုံးနိုင်တဲ့ဆေးတစ်မျိုးကတော့ apomorphine အဲ့ဒီဆေးကိုဆရာအဓိကပြောချင်တာကတော့အဲ့ဒီဆေးက dopamine agonist ဖြစ်တယ် it is not a morphine base UK မှာတော့မှဒီ junior doctors တော်တော်များများဆေးရုံကိုလူနာလာတယ်ပေါ့နော် acute admission မှာလာတဲ့အခါမှာဆရာတို့ PD patient တွေကဒီ apomorphine သုံးနေရဆိုရင်သူတို့ကအဲ့ဒါ morphine base လို့ထင်တယ်အဲ့ဒါ apomorphine လို့ခေါ်တာလုံးဝ morphine base မဟုတ်ဘူး morphine လည်းမပါဘူးဘာ opiate မှမပါသူက dopamine agonist မှာသူရဲ့ဒီ classification အဲ့ဒီဆေးကဘယ်လိုပေးရလဲဆိုတော့အဲ့ဒီဆေးကသူကတောက်ဆေးမဟုတ်ဘူးထိုးဆေးပါဘယ်လိုထိုးဆေးလဲဆိုတော့ subcutaneous subcups သူကထိုးရတယ်ဒါမှမဟုတ်လဲ subcutaneous infusion pump နဲ့လည်းဒီ24 hour pump 24 hour တော့မဟုတ်ပေါ့လေအဲ့ချိန်ကိုဆရာတို့က switch off လုပ်ထားပြီးတော့မှ no နေတဲ့အချိန်မှာ switch on လုပ်ထားပြီးတော့မှဒီ pump နဲ့ပြီးတော့မှပေးတယ်ဒါမှမဟုတ် subcup intermittently ပေးလို့ရတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ဥပမာအနေနဲ့ပြောတာပေါ့နော် diabetes patient တွေမှာဟာလာတောက်ဆေးမရတော့နောက် insulin တင်တယ်အဲ့လိုသဘောမျိုးမှာပဲ apomorphine ရဲ့
သဘောတဘာဝတယ်အဲ့လိုမျိုးပါဒါတို့သမီးတို့အဓိကသိစေချင်တာ apomorphine ဒီ morphine based medication လုံးဝမဟုတ်ဘူးဆိုတာကိုဆရာအဓိကပြောချင်တယ်ဗမာပြည်မှာတော့ available မဖြစ်သေးဘူးလို့ဆရာသိရတယ်သို့တော့ဗမာပြည်ကချို့လူနာတွေဟလာမန္တလေးကရန်ကုန်က patient တွေဟလာဘန်ကောက်တို့မှာတွားပြီးတော့မှပြတဲ့အခါမှာတချို့လူနာတွေမှာဘန်ကောက်ဆေးရုံတွေစင်ကာပူဆေးရုံတွေ private ကနေပြီးတော့ပေးလိုက်တဲ့အတွက်ချို့လူနာတွေကတော့ဒီအားတွေကိုသုံးတယ်ဆိုတာဆရာရန်ကုန်2019ခုနှစ်နောက်ဆုံးရောက်တော့ဆရာတွေ့ရတယ်ဒါကြောင့်မလို့ဒီလိုမျိုးကိုကလူနာသွားကြည့်ရဲကိုပတ်ဝန်းကျင်မှာ private မှာဟလာဆေးရုံမှာအစရှိတွေ့တဲ့အခါမှာ patient က apomorphine subcut injection ထိုးနေတယ်ဆိုရင်ဒါဟာ morphine မဟုတ်ဘူးဆိုတာကိုလုံးဝအသေးချာသိထားဖို့လိုတယ်နောက်ပြီးတော့အဲ့ဒီဆေးကိုလည်းသွားပြီးတော့ရပ်ပစ်တာ short ပစ်တာလိုတိုးပို့ short လုပ်တာကိုဆရာမလုပ်စေချင်ဘူးဘာဖြစ်လို့လဲဆိုတော့ဒီဆေးက dose ကိုသူကနေပြီးတော့တဖြည်းဖြည်းချင်းနဲ့ဒီလူနာမှာ adaptation ဖြစ်အောင်လုပ်ထားပြီးတော့မှသူကဒီလုပ်ထားတဲ့ဖြစ်တဲ့ကြောင့်ရုပ်တဲ့ရတာမျိုး dose ကိုသွားပြီးတော့မှဒီ order ဒီ specialist advice မပါဘဲနဲ့ဒီ alteration လုပ်တာမျိုးတွေဟာလူနာအတွက်ဒီuncomfortable effect ကိုရစေနိုင်တဲ့အတွက်ကြောင့်မလို့ဆရာကတော့ဒါကိုမလုပ်စေချင်ဘူးဒါကိုဆေးနဲ့ပတ်သက်ပြီးတော့ဆရာအဲ့လိုမျိုးအကြမ်းကြီးသိထားစေချင်တယ်ဒါတော့တမျိုးအားလုံးကိုနောက်တစ်ခုကတော့ motor fluctuations ဒါလည်းအရန် common ဖြစ်ပါတယ်အဲ့ဒါတော့ on off ပေါ့နော် patient on ဟာလာဆေးတောက်ပြီးတော့ခဏနေတယ်ပြီး freeze ပြန်ပြသွားလိုက်တခါပြန်ပြီးတော့ဖြစ်လိုက်တယ် on off very variable ဟာလာ biphasic ဟာလာ triphasic အဲ့လို condition တွေနဲ့လာတာပါအဲ့ဒီလိုအခြေအနေတွေမှာတော့ဆရာတို့ကဘာအောင်လုပ်လဲဆိုတော့ dose fragmentation ဆိုတာကိုလုပ်တယ် dose fragmentation ဆိုတာသူ့ရဲ့ဒီ24 hours dose ကိုမတိုးဘဲနေဒီ frequency ကိုပဲဆရာတို့ကတိုးလိုက်တာပါဟာလာလူနာထားပါတော့ခုနဆရာပြော levodopa dose ကို600 mg per day in total မှာတနေ့ကို4ချိန်တောက်မယ်ဆိုတာတနေ့ကို6ချိန်ပဲဒီ same dose ကိုပဲဒီ small dose လေးခွဲပြီးတော့မှ patient ကိုပေးလိုက်ခြင်းအပြင် patient ဒီ frequent ပေါ့နော် frequent medication effect ကိုရပြီးတော့မှဒီ motor fluctuation ကို control ဖြစ်နိုင်တယ်နောက်တစ်နည်းကတော့ဒီ modified release form တွေဖြစ်တဲ့ဒီ coca dopa MR လို့ဟာမျိုးညဘက်မှာထည့်နိုင်တယ်ခုနကတော့နောက်တစ်ခုကတော့ဆရာခုနဘောပြောသွားတယ်ဒီ wearing off မှာသုံးတဲ့ apomorphine ကလည်းပဲဒီ motor fluctuations ဖြစ်တဲ့လူနာတွေမှာသူကသုံးနိုင်ပါတယ်ဒါကတော့ ဆေးရဲ့ mechanism ပေါ့နော်ဆရာနည်းငယ်လေးပြောပြတာပါဟုတ်လားဒါတို့မျိုးတို့ဒါ literature background အနေနဲ့ဒီခုနပြောတဲ့ဒီ dopa decarboxylase inhibitor DDI ဆိုတာဘာလုပ်တာလဲဆိုတော့ဒီ aromatic amino acids decarboxylase enzyme ကိုဒီ prevent လုပ်တာဘယ်မှာလုပ်တာလဲဆိုတော့ peripheral conversion of levodopa to dopamine ကိုသူကနေပြီးတော့ဒီ peripheral မှာလောက်တာ before the passing the blood brain barrier ပေါ့နောက်တစ်ခုက catechol or methyl transferase inhibitor ဒါတွေက act on နေနဲ့သုံးတဲ့ဆေးတွေပါ anticarbon နဲ့ tocarbon ဆိုပြီးကမ္ဘာပေါ်မှာနှစ်ခုရှိတယ်အဲ့ဒီဆေးကလည်းဘာကိုလောက်တာလဲဆိုတော့ဒီ peripheral မှာပဲလောက်တာပါဟာလား MRCP parturitin တို့ဘာလို့ဖြည့်နေဖို့ပြင်ဆင်နေတဲ့သူတွေအတွက်ဆိုတော့ဒါလုံးဝသိထားမယ့်ဟာတွေပါ central nervous system ထဲမှာလောက်တာမဟုတ်ပါဘူးဒီဒါ blood brain barrier ပါသူကလည်းဘာလုပ်လဲဆိုတော့ COMTO ဒီဆိုရက်ဒီခလာ catechol methyl transferase inhibitor ဆိုတဲ့အတိုင်းဒီ enzyme ကို inhibit လုပ်ပြီးတော့ minimize the peripheral conversion of the levodopa to 3 or methyl dopa ဖြစ်ပြောင်းတာအောင်မပြောင်းသူကသွားတားတယ်ဒီ synergistic action ပေါ့နော်ခုနဒီ DDI နဲ့အတူပေါင်းပြီးတော့လုပ်တဲ့ဥစ္စာတွေပါဒါ peripheral မှာလုပ်တဲ့ဥစ္စာပါ central nervous system ထဲမှာလုပ်တဲ့ဆေးရတော့ဒီ MAOB monoamine oxidase inhibitor beta အဲ့ဒါတော့မြန်မာပြည်မှာလည်းရှိတယ် resergiline ဆိုတဲ့နာမည်နဲ့ရှိတယ်ဒါကတော့ဒီ first generation မှာ second generation က resergiline ကတော့ဆရာတို့စီမှာရှိတယ် sertraline ကတော့သူက BD ပေးရတယ် dose ကစပေးမယ်ဆိုတော့50 mg BD လောက်ကနေပေးလို့ရတယ် resergiline ကတော့1 dose ပဲရှိတယ်1 mg OD သုံးရတဲ့ဆေးပါဒီဆေးကတော့ဘာလုပ်လဲဆိုတော့ central nervous system ထဲမှာသူက slow down လုပ်တယ်ဒီ central nervous system ထဲမှာ levodopa ရဲ့ဒီ metabolism ကို homovanillic acid ဖြစ်မပြောင်းအောင်သူကနေပြီးတော့မှဒီ pathway ကိုတားပေးတာပါအဲ့တော့ဒီဥစ္စာတွေကတော့ဒီ Parkinson ဆေးတွေရဲ့ခုနဆရာပြောသလိုဒီ mechanism of action ကိုဒါဆရာအကြမ်းမြင်ပြောပြတာပါဒါကတော့ဆရာတို့အခုလက်ရှိ UK မှာသုံးနေတဲ့ဒီ NICE guideline ဟဲ့လားဒီ2018ခုနှစ်မှာဆရာတို့အတည်ပြုထားတာလွန်ခဲ့တဲ့ဒီနှစ်3နှစ်ကမှလောက်ထားတဲ့အတွက်ကြောင့်မလို့အခုထိလက်တာ up to date guideline မှာအဲ့ဒီ guideline အဆိုအရဆိုတော့ PD patient တွေမှာတဲ့ဘယ်လိုအသက်အရွယ်မဆိုဘယ်လိုလူမျိုးမဆိုဟဲ့လားကြားမမရွေးမှာ first line နေနဲ့သုံးတဲ့ဆေးရတော့
levodopa combination ပါပဲ။ဘာဖြစ်လို့လဲဆိုတော့ဒီ levodopa drugs တွေဟာဆိုရင်ဒီ motor symptoms တွေ patients တွေတော်တော်များများလည်းဒီ motor symptoms ကပဲသူတို့ discomfort ဖြစ်စေတာပါလား social embarrassing တွေဖြစ်စေတယ်လက်တွေတုံနေမယ်ဟလာ freeze ဖြစ်နေမယ် shuffling gait ဖြစ်မယ်ဒီ motor improvement တွေအတွက်ဆိုတော့ levodopa ကဘာမှာအကောင်းဆုံးပါပဲ။ချောင်းဘယ်လိုဆေးတွေပဲပေါ်ဘယ်လို trial တွေပဲလုပ်လို့ဒါလုံးဝ evidence based ပါ။ဒီ dopamine agonists တွေကတော့တဲ့ဘယ်မှာကောင်းတယ်လဲဆိုတော့ dopamine agonists တွေဟာဒီခုနပြောဒီ motor related side effect ပေါ့နော် dyskinesia လို့ဟာမျိုးတွေကိုသူကနေပြီးတော့မှဖြစ်စေတဲ့ chance ကတော့သူကနည်းတယ်ဒါပေမဲ့ဒီ motor improvement မှာတော့ levodopa လောက်သူကမကောင်းဘူး MAOB ကလည်း motor improvement နဲ့ပတ်သက်လာရင်တော့ levodopa combination တွေတော့မကောင်းဘူးဒါကြောင့်မလို့ levodopa based ဒီ anti Parkinson medication တွေကအခုအချိန်ထိကမ္ဘာပေါ်မှာလွန်ခဲ့တဲ့ဒါဒီ levodopa ကိုသုံးလာတာဆိုရင်ဆရာမမွေးခင်အချိန်လောက်တည်းကပြောရမယ်ဆို1900ဟလာ58 60လောက်တည်းကသုံးလာတာဒီနေ့အထိကမ္ဘာမှာ Parkinson နဲ့ပတ်သက်လာရင်တော့သူကဒီ top medication ပဲသူ့ကိုတခြားခုနောက်ပေါ်တဲ့ dopamine agonist တို့ MAOB တို့ကခုဒီအစားထိုးနိုင်တဲ့အခြေအနေမရှိဘူး dopamine agonist တွေထဲမှာဆိုရင်တော့သားတို့သမီးတို့အနေနဲ့ဒီဆေးလေးမျိုးကိုသိဖို့လိုတယ်ဒါလည်းကမ္ဘာပေါ်မှာဒီလေးမျိုးပြင်တခြား newer medication ဆိုတာလုံးဝမရှိသေးဘူးခုချိန်ကြီးအဲ့ဒါ ropinirole pramipixole ဒါတွေကပမာပြည်မှာလည်းရတယ်ဆရာသိသလောက်တော့နောက်တစ်ခုကတော့ roticotin patch သူကတော့ဂျာမနီကနေပြီးတော့မှလာတာပမာပြည်တော့ဒီစင်ကာပူတို့ဒီရိုးရာတို့မှာတွားပြီးတော့မှပြဘူးတဲ့လူနာတွေမှာတချို့သုံးနေတာကိုဆရာတွေ့ရတယ်ဒီကောင်ကတော့ transdermal patch သူကလည်းပဲ dopamine agonist ပါနောက်တစ်ခုကတော့ခုနဆရာပြောတဲ့ apomorphine သူကတော့ subcut injection intermittent injection ဒါမှမဟုတ် subcutaneous spam အနေနဲ့ပေးလို့ရတယ်ဒီဆေးလေးခုစလုံးက dopamine agonist ဒီ category ထဲမှာပါတယ်နောက်တစ်ခုက MAOB ကတော့ rasergaline နဲ့ sertraline ဖြစ်တယ်ဒီ dopamine agonist ဆေးတွေရဲ့အဓိက side effect ကတော့သူက motor side effect မဟုတ်ဘူးဒီ dyskinesia နဲ့ကိုတော့သူကဖြစ်တဲ့ chance ကနည်းပေမဲ့သူတို့မှာတခြား dangerous side effect ကတော့ဒီ psychological side effect ပါအဲ့ဒါတွေကိုဘာလို့ခေါ်လဲဆိုတော့ non motor complications ဒါမှမဟုတ် impulse control disorders လို့ခေါ်တယ်အဲ့ဒီ impulse control disorder မှာနေပတ်သက်ပြီးတော့မှသားတို့သမီးတို့အဓိကသိထားမယ်၃ခုကတော့ဒီ pathological gambling ဟုတ်လားလူနာကလုံးဝဒီလောင်းကစားတွေအကြီးကျယ်လုပ်ပြီးတော့ဒီ dopamine agonist ဖြစ်တဲ့ ropinirole ပေါ်စားတော့ဆိုရင်ဆရာတို့ UK မှာဒီအမှုတော်ဖြစ်တယ်အင်တာဒီဟိုနာမည်ကြီးအမှုတစ်ခုဖြစ်တယ်လူနာကဒီအမေရိကမှာရှိတဲ့ Las Vegas ကိုတွားပြီးတော့မှသူ့ရဲ့အိမ်ကိုဟလာ UK မှာရှိတဲ့အိမ်နဲ့ရှိမှပိုက်ဆံမှုတွေကိုရောင်းပြီးတော့မှကက်စီနိုကစားလိုက်တယ်အဲ့ဒီဆေးတောက်ပြီးနောက်ပိုင်းမှာအဲ့လိုဖြစ်လာပြီးတော့မှတော်တော်လေးအမှုအခင်းအကြီးကျယ်ဖြစ်တာကိုတွေ့ရတယ်မိသားစုကတော်တော်မကျင်တတ်လို့ဟလာဒါကြောင့်မလို့ဒီ pathological gambling ကိုဖြစ်စေတယ်ဆိုတာကိုသူတို့သမီးတို့အနေနဲ့သိရမယ်ဒီလူနာကိုလည်းရှင်းပြဖို့ကောင်းတယ်စာမိုးပွဲ aspect ကဆိုရင်ဒါတွေကဟိုဒီ part 2 written question လို့ဟာမျိုးတွေမှာမကြာခဏမေးနေကြတာတွေပါနောက်တစ်ခုက composite shopping ဟလာ online shopping လုပ်တာတကယ် shopping လုပ်တာလူနာအထူးသဖြင့်အမျိုးသမီးလူနာတွေမှာတွေ့ရတာအဲ့ဒီလိုဟာမျိုးလည်းဖြစ်တတ်တယ်နောက်တစ်ခုကတော့ hypersexuality ဟလာဒီ abnormal ပေါ့နော်ဟလာအသက်ကြီးပြီးဒီတယောက်ကဒီလူနာဒီဒါတောက်ပြီးတော့မှဒီ abnormal sexual behavior တွေဖြစ်လာတာဒါတွေက impulse control disorders က features တွေပါဒါတွေဖြစ်လာပြီဆိုရင်တော့ဒီ ropinirole ပဲဖြစ်ဖြစ် pramipixole ပဲဖြစ်ဖြစ် patch ပဲဖြစ်ဖြစ် subcut apomorphine ပဲဖြစ်ဖြစ် definitely ရက်ကိုရမှာပဲ pause လုပ်ကိုလုပ်အောင်ပဲဘာဖြစ်လဲဆိုတော့ဒီဟာတွေအကုန်လုံးဟာလူနာအတွက်တောင်မကလူနာမိသားစုအတွက်ပါဒီ psycho social economic problem များစွာကိုဖြစ်စေတဲ့ condition တွေဖြစ်တဲ့ကြောင့်မလို့ချက်ချင်းရက်ကိုရရမယ် condition ရှင်ဖြစ်တဲ့ impulse control disorder patient မှာဖြစ်လာပြီဆိုတော့ဒါတော့ဆရာလေးနဲ့ဒီ slide ပါပြောချင်တယ်ပေါ့နော်အဲနောက်တစ်ခုကတော့ဒီ Parkinson patient တွေကဆေးရုံလာတယ်ဟုတ်လားဆရာတို့ UK မှာကမကောက်ကမ္ဘာဘယ်နေရာမှာဆိုမြန်မာပြည်မှာဖြစ်ဖြစ်ရန်ကုန်မှာဖြစ်ဖြစ်မန္တလေးမှာပဲဖြစ်ဖြစ်ဟုတ်လားလန်ဒန်မှာပဲဖြစ်ဖြစ်လာတဲ့အခါမှာဘာနဲ့လာလဲဆိုတော့အဓိကဆေးရုံကိုရောက်လာစေတဲ့အကြောင်းရင်းကတော့နံပါတ်1ကတော့ infection ပါအဓိကတော့ chest infection နဲ့ urinary tract infection အခုလို covid ကာလမှာဆိုတော့ covid-19 pneumonitis ပေါ့နော်ဒါကိုလည်းခေါင်းထဲမှာထည့်စဉ်းစားထားဖို့လိုတယ်နောက်တစ်ခုကတော့ဒီ challenging psychological symptoms တွေနဲ့လာတယ်ပထမဆုံးဆရာပြတဲ့ case လိုမျိုးဟုတ်လား patients က acute confusion တနည်းအားဖြင့်ပြောမယ်ဆို delirium နဲ့လာတယ် hallucination နဲ့လာတယ်နောက်တစ်ခုက fall ပေါ့နော်ချော်လဲပြီးတော့လာတယ် fracture neck of femur
လိုဟာမျိုးပါပါလာတဲ့အတွက်ကြောင့် orthopedic surgeon နဲ့ joint care လုပ်ရတဲ့အခြေအနေတွေပါရှိတယ်နောက်တစ်ခုကတော့ advanced Parkinson disease ပေါ့ patient ကမမျိုးနိုင်ဘူးမစားနိုင်ဘူး aspiration pneumonia တွေခဏခဏရမယ်လုံးဝဟာလာပိန်ချုံပြီးတော့ malnourished နဲ့ emaciated နဲ့ဟာလာ back bound ဖြစ်ပြီး pressure sore တွေနဲ့ဒီလိုမျိုး very challenging condition တွေနဲ့လည်းဟာလာ patient ရဲ့ဒီ long term care အတွက်ကိုကတတ်နိုင်သလောက်လောက်ကင်စဉ်းစားပေးရမယ့်အခြေအနေမျိုးတွေနဲ့လည်းလူနာဟာဆေးရုံကိုရောက်လာနိုင်ပါတယ်အဲ့ဒီ triggering factors တွေဟာဒီ common အဖြစ်ဆုံးကတော့ delirium ပေါ့နော်ဆရာတို့ဘယ်လိုတင်စားပြောချင်လဲဆိုတော့ delirium ဆိုတာတကယ်တော့ဒီ orchestra ပေါ့ဟာလာဒီ T1 ပေါ့နော်မန်လေးမှာဆိုမြို့မ T1 ရဲ့ band master လို့မျိုးပဲ delirium ဆိုတာဒီ older PD patients တွေဆေးရုံရောက်လာတဲ့အကြောင်းရင်းဒီအဓိကရေတောက်မြစ်ကြီးလို့တောင်ဆရာကနေပြီးတော့မှပြောချင်တယ်အဲ့တော့ delirium ဟာဘာလဲဆိုတာကိုဆရာတို့အနေနဲ့သိဖို့လိုတယ် delirium ကိုတနည်းအားဖြင့်ပြောရမယ်ဆို acute brain failure လို့ဆရာတို့ geriatric medicine စာအုပ်တွေမှာရေးတယ်ဟာလား acute heart failure လို့မျိုး acute kidney injury လို့မျိုး acute liver failure မျိုးသူကလည်းဒီ brain failure ဖြစ်တာ acute brain failure လို့ပြောနိုင်တယ်သူ့မှာအဓိက type နှစ်ခုရှိတယ် hypoactive နဲ့ hyperactive delirium ဆိုပြီးတော့မှသူကနှစ်ခုရှိတယ် hypoactive ဆိုတာ patient ကဒီ abnormally quiet ဖြစ်နေတာဟာလားလုံးဝမပြောဘဲနဲ့ငြိမ်ပြီးတော့မှဘာမှလည်းမစားဘာမှလည်းမလုပ်ဘာမှလည်းမပြောဘဲနဲ့လုံးဝ absolutely quiet abnormally silent ဖြစ်နေတာဒါအင်တာအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ literature ကိုပြန်ကြည့်မယ်ဆိုရင် hypoactive delirium patient တွေဟာ hyperactive delirium patient တွေတဲ့ပို့ပြီးတော့မှ underdiagnosed ဖြစ်တယ်ဘာဖြစ်ဆရာဝန်တွေသူနာပြုတွေကိုယ့်ရဲ့အတူနေမိသားစုက miss ဖြစ်တော့အဖေဟာလာငြိမ်ပြီးတော့မှနေနေတာပဲဆိုပြီးတော့မှလူတွေကသတိမပြုမိပဲနဲ့ဒါ miss ဖြစ်သွားနိုင်တဲ့အတွက်ကြောင့်မလို့ prognosis ဘိုင်းမှာဆိုရင် hyperactive delirium နဲ့ပို့ပြီး poor prognosis ဖြစ်တဲ့ underdiagnosed ဖြစ်တာလည်းတွေ့ရတယ် hyperactive delirium ဆိုတာတော့ဆရာခုနပထမဆုံးကြားတဲ့ case ပါလို့ပေါ့နော် patients က confused and agitated ဖြစ်ပြီးလာတယ်ဟလာ restless ဖြစ်နေတဲ့အတွက်ကြောင့်မလို့မိသားစုကသတိပြုမိတယ်ဆရာဝန်ဆရာမတွေကလည်းသတိပြုမိတဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှ pay attention ပို့ဖြစ်တယ်ပို့ပြီးတော့မှလည်း diagnosis ကပိုရလွယ်တယ်ဒါကတော့ hyperactive ပေါ့နော်ဒီ common triggering factors for delirium တော့အားလုံးလည်းသိတဲ့အတိုင်း infection ဟလာဆရာပထမဆုံးပြရဆရာ patient မှာလို့မျိုး constipation နောက်တစ်ခုက dehydration နောက်တစ်ခုက medications ပေါ့နော် man mix ပေါ့ polypharmacy တွေကြောင့်ဖြစ်တယ်အဲ့ဒီတော့ patient တယောက်က confused ဖြစ်ပြီးတော့မှလာတဲ့အခါမှာဘယ်အသက်အရွယ်မဆိုဟလာ irrespective of age gender nationality race etc ဟလာဒီဟာကို assess လုပ်တဲ့ method ကတော့ CAM confusion assessment method လို့ခေါ်တယ်ဒါကတော့လေ UK မှာအခုလက်ရှိဆေးရုံတွေမှာသုံးတဲ့ဥစ္စာဒါလည်း very simple ပါဒါတော့တမျိုးဘယ်နေရာမှာမဆိုဘလို့ clinical setting မှာမဆိုသုံးနိုင်တယ်သူမှာ points ၄ခုပါတယ် patient acute confusion with fluctuating pattern ဆိုတာဒီ onset of confusion က less than 2 weeks ဖြစ်ရမယ်နောက်က inattention ထားပါတော့ခုနဒီadministrator လုပ်တဲ့သမီးနဲ့ဆရာနဲ့စပြီးပြောရဲဆိုရင်သူကလည်းဆရာကို pay attention လုပ်တယ်ဆရာလည်းသူ့ကို pay attention လုပ်တယ်ဒါ attention ရှိတယ်ဟလာလူတယောက်နဲ့တယောက်ပြောရဲဆိုဒါလူတဘာဝအဲ့ဒါမဟုတ်ဘဲနဲ့ inattention ဟလာလူနာကိုမေးတာကိုမဖြေဘူးကိုယ်မကြည့်ဘဲနဲ့ဟလာမျက်နှာချက်ကိုကြည့်လိုက်ဘေးကြည့်လိုက်ညာကြည့်လိုက်လုပ်နေမှာဆိုဒါ attention မရှိဘူး disorganized speech ဆိုမေးတာတခြားဖြေတာတခြားပြောမယ်နောက် order level of consciousness ဆိုတာ patient က drowsy or ဒီvery quiet ပေါ့နော် abnormally quiet ဖြစ်နေမယ်ဒါမှမဟုတ်လည်း agitated and restless ဖြစ်နေမယ်အဲ့ဒီ points လေးခုတွေကဒီ points 1 and 2ကတော့ဒီ major points တွေဖြစ်ပြီး3 and 4ကတော့ဒီ supporting points ဖြစ်တယ်ဒါကြောင့်မလို့1 + 2 and 3 or 4 3 or 4တွေက point တစ်ခုနဲ့1 and 2နဲ့ပေါင်းလိုက်မယ်ဆိုတော့ဘယ်လိုလူနာမဆိုဒီ patient ဒီ delirious ဖြစ်နေတယ်လို့ဒါ clinically diagnosis လုပ်နိုင်တယ်အဲ့ဒီတော့ managing hospitalized PD patient တယောက်မှာဆရာတို့ mnemonics လေးနဲ့ပေါ့နော်ဆရာလည်းဒီမှာလည်းစာရီတင်တော့ကျောင်းသားတွေအလွယ်နားလည်အောင်ဆရာလုပ်ထားတာကတော့ဒီ make sure to check danger ဆိုပြီးဆရာကတော့အဲ့လိုလေးမှတ်ခိုင်းထားတယ်အဲ့ဒါတော့ danger ဆိုတာဘာတွေလဲဆိုတော့ D ဆိုတာ delirium A ဆိုတာတော့ any form of infection N ကတော့ nutrition အဲ့ဒီမှာ dehydration လည်းပါတယ် G ကတော့ဒီ GI symptoms တွေပေါ့အဓိကကတော့ mainly ကတော့ constipation နောက်တစ်ခုကတော့ acute retention of urine E ကတော့ end of life care advanced PD patient တွေမှာဆိုတော့ end of life care palliative care ဒါတွေဟာ proactively စဉ်းစားဖို့လိုတယ် for the best interest of patients အတွက်ကြောင့်လို့ဒါကိုလည်းခေါင်းထဲထည့်ထားတဲ့ R ကတော့ဒီ resuscitation status ပေါ့နော် PD patient တော်တော်များများလူကြီးပိုင်းတွေဖြစ်တယ်သူတို့မှာ comorbidities တွေရှိတယ်ဟာလားတခြား
သူတို့ free လက်ဖြစ်တဲ့အတွက်ကြောင့်မလို့ resuscitation အနေနဲ့ ceiling of care အနေနဲ့ဘာလုပ်တင်လဲဆိုတာကိုလူနာရှင်နဲ့ဆရာတို့ဟာဒီဆွေးနွေးပြီးတော့မှသဘောတူထားတဲ့တယ်နောက်တစ်ခုက safe to swallow ပေါ့ဒီ patient အစာမျိုးနိုင်လားဟလားဒါမှမဟုတ်အရေးပဲမျိုးနိုင်တာလားအဖက်ကောအရေးရောမျိုးနိုင်လားဒါတွေကိုသိဖို့လိုတယ်ဒါကိုဆရာ danger ဆိုပြီးတော့မှဒီ mnemonics လေးနဲ့ဟလားဒါတော့တမီးတော့ဟိုမှတ်ထားနိုင်တယ်မှတ်ထားစေချင်တယ်ဆိုတော့နောက်တစ်ခုကတော့ not to forget God ပေါ့နော် hospitalized PD patient တယောက်ကိုဆရာတို့ admission မှာတွေ့တဲ့အခါမှာသူ့ကို assess လုပ်တဲ့အခါမှာဟလားဒီ oscartic လောက်တာ chest ကိုမှာ aspiration pneumonia crepitations တွေရှိတာအစားရှိဒီလိုမျိုးဆရာတို့ဒီ physician တွေလုံကြီးနေကြအပြင်ကိုတခြားလုံတင်တာတွေကတော့ gate assessment လုပ်တင်တယ်ခုနဆရာပြောသလိုမျိုး tag ပေါ့နော် patient ကိုဖြစ်နိုင်မယ်ဆို patient ကရှောက်နိုင်တယ်ဆိုမတ်တက်ရက်ပြီးတော့မှ10ကားလောက်လမ်းလျှောက်ပြီးတော့ကတင်ကိုပြန်လာတာကလထိုင်ကိုပြန်လာတာသူ့ရဲ့ gait and mobility ကဘယ်လိုနေလဲဆိုတော့ assess လုပ်နိုင်တယ်နောက်တစ်ခါ orthostatic hypotension ကိုလုပ်ဖို့အတွက်ကိုယ်တိုင်ပဲဖြစ်ဖြစ်သူနာပြုပဲဖြစ်ဖြစ်ဒီ lying and standing blood pressure ကိုချိန်ပြီးတော့မှ posterior hypotension ရှိမရှိကို check လုပ်ရမယ်နောက်တစ်ခုကတော့ pre admission PD drugs ဒါလည်း အင်တာအရေးကြီးပါတယ်ဆေးရုံမလာခင်တော့သူဘာဆေးတွေတောက်နေလဲဘာဆေးတွေထိုးနေလဲခုနပြောတဲ့ roticotin patch လိုမျိုး transdermal patch လိုမျိုးသုံးနေတာလားအစရှိတဲ့ဒီ information ကိုလူနာဒါမှမဟုတ်လူနာရှင်စီကနေပြီးတော့မှအသေးချာသိဖို့လိုတယ်ဒါတော့ကြောင့်မလို့ဆရာကတော့ဒါကို not to forget God ဆိုပြီးတော့မှဟလာဒီ mnemonics လေးနဲ့မှတ်ထားဖို့ဆရာအကြံပြုလို့တယ်နောက်တစ်ခုက communication ဒီ PD patient တော်များများအသက်ကြီးတဲ့လူနာတွေဖြစ်တဲ့ဆေးရုံတက်တဲ့အခါမှာလည်းအများစုကဆရာပြောသလို confuse ဖြစ်ပြီးလာတဲ့ hypo or hyperactive delirium နဲ့လာတဲ့အတွက်ကြောင့်မလို့ not hesitate to speak the patient's main carer or immediate family members အထူးအရေးကြီးတယ်တနည်းပြောရမယ်ဆို collateral history နောက် patient social circumstances ဟလာဘယ်သူနဲ့နေလဲသားနဲ့နေလားသမီးနဲ့နေလားလင်မယားနဲ့အောင်နေတာလားတယောက်တည်းလားတူမတွေနဲ့နေတာလားအစရှိပြင်ဒါတွေကလည်းအရေးကြီးတယ် collateral history မှာအဓိကမေးတဲ့နာသူ့ရဲ့ behaviorist memories တွေကလွန်ခဲ့တဲ့6လလွန်ခဲ့တဲ့တစ်နှစ်တော့ဘယ်လိုနေလဲရုပ်တဲ့ကြီး acutely confused ဖြစ်တာလားတဖြည်းဖြည်းနဲ့ဟလာ forgetful ဖြစ်လာတာလားတဖြည်းဖြည်း decline ဖြစ်လာတာဒါလားအစရှိရာတွေကိုမြင်မြန်မှုကောင်းတယ်နောက်တစ်ခါအဓိက fall history ရှိပြီ fall history ကလည်းအရေးကြီးပါတယ် fall နဲ့ confusion နဲ့လာတယ်ဆိုရင်နောက်တစ်ခုစဉ်းစားသင့်တာဟလာ brain bleed လို့ဟာမျိုးเนาะ subdural hematoma လို့ဟာမျိုးနဲ့ရှိနေလားဆိုတာကိုစဉ်းစားသင့်ပြီးတော့လိုအပ်မယ်ဆို CT brain scan လို့ရိုက်တာမျိုးဟလာ neck examination လာ CT scan မရှိဘူးလေဒီဟလာဆို spine x-ray လို့ဟာမျိုးဒီ neck fracture တွေပါနေရှိလားဒါမျိုးရိုက်ဖို့အတွက်ကိုကဟိုလိုအပ်တယ်လို့စဉ်းစားဖို့အတွက်ဒီ fall history ကလည်းအထူးအရေးကြီးပါတယ်နောက်တစ်ခုကတော့ဒီ medication ပေါ့နော်ဒီ medicine management ပေါ့နော်တနည်းအားဖြင့်ပြောရင် medicine reconciliation လို့လည်းဆရာတို့သုံးတယ်အဲ့ဒါတော့ဒီ PD patient တွေမှာ အင်တာအရေးကြီးတယ်ဆရာကတော့ Queen of the PD drama လို့တော့တင်စားပြီးပြောချင်တယ်ဒါကြောင့်မို့ PD drugs တွေနဲ့ပတ်သက်ပြီးတော့ဆရာခုနပြောလို့ပဲလူနာကဘာဆေးကိုတောက်နေတာလဲဘယ်လို form ကိုတောက်နေတာလဲသူ့ရဲ့ dosage တွေကဘယ်လိုရှိတယ်လဲနောက် timing ကတခြားဆေးတွေလို့မဟုတ်ထားပါတော့ antibiotic ဆိုပါဆိုကဲဟလာ augmentin ကို amoxiclav ဆိုပါတစ်နေ့3ချိန်တောက်ဆိုရင်ဟလာ8နာရီကြာတစ်ခါ3ချိန်တောက်လိုက်ဆိုတာလည်းလေဘယ်သူမဆိုသိတယ်ဒီ PD ဆေးကအဲ့လိုမဟုတ်ဘူးခုနဆရာပြောသလိုမျိုးသူ့မှာဒီ on time နဲ့ off time ဆိုတာရှိတယ်ဟလာဒီ wearing off phenomena နဲ့လူနာရှိနိုင်တဲ့အတွက်ကြောင့်မို့သူဘယ်အချိန်မှာတောက်တယ်လဲဆိုတာကိုဆရာကိုကလူနာကိုကြည့်တဲ့အခါမှာကိုလူနာမဟုတ်ဘူးဆိုရင်တည်တည်ချာချာသိဖို့လိုတယ်ထားပါတော့တနေ့ကိုကာတူပါတနေ့4ချိန်တောက်တယ်ဆိုအဲ့4ချိန်ကဘယ်ချိန်မှာတောက်တာလဲတချို့ဆိုပထမဆုံး first dose ကိုမနေ့10နာရီလောက်မှစတောက်တာသူရဲ့ဒီခုနပြောတဲ့ဒီ symptom presentation ပေါ်လိုက်ပြီးဒါကြောင့်မို့4ချိန်ကဘယ်နာရီတောက်တာမနေ့9နာရီဟလာနေ့လယ်17နာရီညနေ3နာရီအစရှိပြီးဘယ်ချိန်လဲဆိုတာကိုအတိအကျသိပြီးတော့မှအဲ့ဒီလူနာတခြားအကြောင်းနဲ့ဆေးရုံတက်နေတာဆိုရင်အဲ့ဒီအတိအကျအတိုင်းပဲဆက်ပြီးတော့တောက်ဖို့ဒီတူနာပြုတ်တွေကိုလည်းအဲ့ဒီလူနာတောက်နေတဲ့ဆေးချိန်တိုင်းပဲအတိအကျပေးဖို့ကိုကနေပြီးတော့မှ supervise လုပ်ဖို့ advice လုပ်ဖို့အထူးအရေးကြီးတယ်အထူးဖြင့်တားတို့တမီးတို့ဟာလာတခြားဒီ other specialty တွေခေါ်ပြတယ်ဆရာတို့စီပါလည်းအများနဲ့ဒီဥစ္စာတော်တော် common ဖြစ်တယ်ဟာလာ orthopedics ကခေါ်ပြတယ် surgery ကခေါ်ပြတယ်လူနာ PD ရှိတယ်လာတာတခြားပြဿနာနဲ့ဟာလာခုနပြော fracture နဲ့ဘာနဲ့လာတယ်သူ orthopedics ကလုပ်တဲ့ကိုကာတိုပါတစ်နေ့9ချိန်တောက်နေတယ်9ချိန်တောက်နေဆိုပေးလိုက်ဟလာ9ချိန်ဆိုပြီးတော့မှကိုကခွဲလိုက်တယ်4ချိန်ဆိုလဲဟလာပေးလိုက်တစ်နေ့6နာရီကြာတစ်ခါဆိုအဲ့ဒီလိုမဟုတ်ဘူး PD ဆေးတွေသဘောတဘာဘာပြောယောဂရဲ့သဘောတဘာဝခုနဆရာပြောပြထားသလိုမျိုးသူ့မှာ on off တို့ဟလာ
wearing off တို့ဒီလိုမျိုး complex situation တွေရှိတဲ့အကြောင်းမို့ဒီ dose timing ဟာအထူးအရေးကြီးတာကိုတတိပြုမိဖို့လိုတယ်ဒါကြောင့်မလို့ကိုကသွားပြီးတော့မှဒီ other specialty မှာဒီဟလာချက်ရှိုးသွားကြည့်တဲ့အခါမှာဒီလိုမျိုးဒီ points လေးတွေကိုမမေ့မြော့နဲ့ကြည့်ပြီးတော့မှအကြံပြုစေချင်တယ်ဒါတွေကဘာမှခက်တဲ့ဥစ္စာမဟုတ်ပေမဲ့လူနာအတွက်ကတော့ဒီများစွာသောအခြေကျုဆိုဖြစ်စေတယ်ဆိုတာကိုဆရာ highlight လုပ်ချင်တယ်နောက်တစ်ခုကတော့ဒီ medication ရဲ့ dose တွေ time တွေက recently changes လုပ်ထားသလားဆိုတာကိုသိဖို့လိုတယ်နောက်ဆုံးတစ်ခုကတော့ patient compliance ပေါ့လေ patient ဆေးမှန်မှတောက်သလားဆေးကိုမျိုးနိုင်ရဲ့လားဒီ swallowing difficulty ရှိသလားဆိုတာကို check လုပ်ဖို့လိုပါတယ်အဲ့ဒီတော့ဆရာရဲ့ဒီ case number 1ပေါ့နော် Mr. BC ကိုပြန်ခေါ်သွားခြင်းနဲ့ဟလာ Mr. B ကိုဆရာတို့ admission မှာစားလိုက်တဲ့အခါကျတော့ဘာတွေ့လဲဆိုတော့ abdomen က distended ဖြစ်နေတယ်အဲ့ဒီမှာ surgeon ကိုလည်းသူတို့ခေါ်ပြထားတယ် ED က surgeon ကပြောတယ်ဘာ intervention မှာသူတို့လုပ်ဆရာမလိုဘူးတဲ့ obstruction တွေပါတယ်လေမဟုတ်ဘူးတဲ့အဲ့ဒါနဲ့ဆရာတို့ကဒီ laxative လေးပေါ့နော် Movicol sachet နဲ့ Sana နဲ့ပေးပြီးတော့ phosphate enema ကိုလည်းဟလာ3ရက်လောက်ပေါ့နော် regularly ဟလာပေးလိုက်တဲ့အခါမှာလူနာရဲ့ delivery ကတဖြည်းဖြည်းနဲ့ဆက်တယ်ပြန်ဖြစ်သွားတယ်။ဘာကြောင့် constipation resolve ဖြစ်သွားတယ်။ catheter ကိုထုတ်လိုက်တယ် physiotherapy assessment ကိုပေးတယ်။ patient ရဲ့ swallow ကိုလည်း check လုပ်တော့ patient ကမျိုးနိုင်တဲ့အတွက်ကြောင့်မို့ဘာမှအခက်အခဲမရှိဘူး။အဲ့တော့ဒီဆေးရုံတက်ပြီးတော့မှ9ရက်မြောက်ပေါ့ day 5 of admission မှာဒီ PD follow up clinic မှာပြန်လုပ်ပြီးတော့မှ patient ကို safely discharge လုပ်လိုက်တယ်ပေါ့နော်။ဒါကတော့ case 1ပါ။ဒါလည်းဒီမှာပြောတာ simple ဖြစ်ပေမဲ့တကယ်တမ်းလုပ်တဲ့အခါကျတော့ဒီပြောသလောက်မရိုးရှင်းဘူးဒါကြောင့်မလို့ဒီလူနာတွေကိုကြည့်တဲ့အခါမှာဒီ very basic ကလေးတွေကိုစဉ်းစားပြီးတော့မှ basic ကလေးတွေကိုပဲစပြီးတော့မှကနေပြီးတော့မှလုံနိုင်အောင်ကောင်းသွားအောင်ဒါတွေကိုလုပ်ဖို့အားထုတ်ဖို့ဆရာကတော့အထူးအကြံပြုချင်တယ်။ Now case number 2ကတော့ဒီ82နှစ်အမျိုးသမီးသူကလည်း IBD နဲ့လာတယ်ဆရာခုနပြောတဲ့ဒီ talk စမှာပြောတဲ့ HNY ပေါ့နော် Horn and Young classification တော့ stage 4ဆိုတော့ advanced PD ဖြစ်နေပြီပြောရရင်တော့သူကဘာနဲ့လာလဲဆိုတော့ fever နဲ့ shortness of breath နဲ့ less responsive နဲ့လာတယ်ခုလို covid time ဆိုတော့ဒါ covid pneumonia လို့ဟာမျိုးဖြစ်နိုင်တာပါသူတောက်နေတဲ့ဆေးတွေကအဲ့မှာဆရာခုပြထားတယ် Starlivo ဆိုတာတောက်နေတယ်ဆရာနောက် slide မှာအနေနဲ့ပြောပြမယ် Starlivo ကဘာလဲဆိုတော့ Starlivo ကဒီ brand name ပါဒီ brand name သူက pharmacological name မှာတော့ဆေးသုံးခုပေါင်းထားတဲ့ဆေး Resergeli ဟလာ MAOB inhibitor တောက်နေတယ်နောက်တစ်ခုကတော့ Coca-Dopa Levodopa combination တောက်နေနောက်ခြားဆေးတွေကတော့တာတို့ဒီမှာတွေ့တဲ့အတိုင်း diuretics တို့ statin တို့ aspirin တို့ဟလာ Sana တို့ဒီ iron supplement တို့တောက်နေအဲ့တော့ကြည့်လိုက်တော့သူ့မှာ pneumonia ရှိတယ်ဒါဟလာ urea creatinine WBC CRP အစရှိပြီးတက်နေတာကိုတွေ့ရတယ်အဲ့တော့ diagnosis ကတော့ aspiration pneumonia ဆိုပြီးတော့မှလုပ်လိုက်တယ်အဲ့တော့ antibiotics ပေးတယ် fluid ပေးတယ် nothing by mouth လုပ်ထားတယ် swallow assessment ဆရာတို့ကလုပ်တယ်ဆရာတို့စီမှာတော့ swallow therapist တွေရှိတယ်။မြန်မာပြည်မှာတော့ဒီလူနာပြုနဲ့ဆရာဝန်ကပဲလူနာရှင်နဲ့လောက်ရမယ်လို့ဆရာထင်တယ်။ swallow assessment လုပ်တော့ဒီ therapist က opinion not safe to swallow တဲ့ဆိုတော့ဆရာတို့ကအဲ့ဒါနဲ့ဒီ NG tube ပေါ့နော် NG tube ကို feeding tube ကို insert လုပ်တယ်ဒီ within 48 hours from admission ဒီဟာလေးကိုဆရာပြထားတာကဒီ guideline ကိုပြန်ကြည့်တဲ့အခါမှာလူနာမမျိုးနိုင်ဘူးမစားနိုင်ဘူးဆိုရင်အကြာကြီးမစောင့်ကြည့်သင့်ဘူးတဲ့ဖြစ်နိုင်သမျှအများဆုံးဒီ tube feeding ကိုဒီ parenteral ပေါ့နော် enteral nutrition ကိုစတင်တယ်တဲ့အဲ့ဒါကဘာရဲ့ဒီ nutritional deficiency patient ရဲ့ဒီ overall prognosis ကိုတွားပြီးတော့မှဒီ positive impact ကိုဖြစ်စေတယ်ဆိုတော့ evidence ကတွေ့ထားတဲ့အတွက်ကြောင့်မလို့ဒီ NG tube patient ကိုထည့်မယ်ဆိုရင်ဟလာ within 48 hour ဖြစ်နိုင်မယ်ဆိုရင်ဆေးရုံစတက်တာနဲ့ပထမ48နာရီအတွင်းမှာဒါလေးကစပြီးတော့မှဒီဟာကိုလုံးတင်တယ်ဆိုတော့ evidence ကလည်း strong evidence ပါဒါလေးကို highlight လုပ်ချင်လို့ဆရာဒီမှာ48 hours ဆို admission ဆိုတာကိုရေးထားတာပါအဲ့ဒီတော့ management plan နဲ့ဘာဆက်လုပ်လဲဆိုတော့ရိုးရှင်းပါပဲ diuretics ကိုရထားတယ်ဘာဖြစ်လဲဆိုတော့ patient renal function acutely impaired ဖြစ်နေတယ် statin ကိုလည်းခဏရထားတယ်ခုနဒီ Resergeli နဲ့ဒီ Coca-Dopa ကိုတော့ခုန NG ကနေပြီးတော့ပေါ့နော် NG ကျူကနေပြီးတော့မှ crush လုပ်ပြီးတော့ဆရာတို့ကဆက်ပေးတယ်အဲ့ဒီမှာ Starlivo ကိုဆရာတို့က roticotin patch နဲ့ switch လုပ်လိုက်တယ်ဘာကြောင့် Starlivo roticotin patch နဲ့ switch လုပ်လိုက်တာလဲဆိုတော့ဆရာ နောက် slide မှာရှင်းပြသွားမယ် Starlivo ကဘာလဲဆိုတော့ Starlivo ကဆေးသုံးမျိုးပေါင်းထားတဲ့သူက combined agent ဖြစ်တယ်သူ့မှာ Levodopa ရဲ့ Carbidopa ရဲ့ Entacapone ဆိုပြီးတော့ဆေးသုံးမျိုးပေါင်းထားတဲ့ဆေးသူက tablet form ပဲရှိတယ်သူ့မှာဒီ liquid form တို့ဒီ
dissolvable form လို့လုံးဝမရှိဘူးနောက်ပြီးတော့ဒီဆေးသုံးမှုပေါင်းထားတဲ့ဆေးတွေအတွက်ကြောင့်မတူညီတဲ့ဒီ pharmacological compound သုံးမှုကိုပေါင်းထားတဲ့ဆေးတွေဖြစ်တဲ့ကြောင့်သူ့ကို crush လုပ်လို့မရဘူး crush လုပ်လိုက်သူ့ရဲ့အာနိသင်မရှိတော့ဘူးဒါ Starlivo တွေမဟုတ်ဘူးတခြားဆေးတွေလည်းအဲ့လိုပဲမှာ TB ဆေးတွေအဲ့လိုမျိုးဆေးတွေပေါင်းထားတဲ့ဆေးတွေဟာ crush လုပ်တဲ့အခါမှာသူ့ရဲ့အာနိသင်ကိုရော့စီရဲဒါမှမဟုတ်ပြည့်စီရဲဆိုတဲ့ဒီ evidence ရှိတယ်ဒါတော့ pharmacodynamics ကသဘောပါဒါကြောင့်မလို့ဒီ Starlivo အစားဆရာတို့ကခုနဆရာပြောတဲ့ roticotin patch ပေါ့နော် transdermal patch သူကလည်း dopamine agonist ဒါကိုဆရာတို့ကနေပြီးတော့မှပြောင်းပေးလိုက်တယ်ပြောင်းတဲ့အခါမှာဆရာခုနပြောချင်တာကတော့ဒီ dose ပေါ့နော်ဟုတ်လားဒီလူနာမှာဆိုရင်ခုနဆရာပြန်ပြောရမယ်ဆိုရင်သူကဒီ200 mg ဟုတ်လားဒီ Starlivo 250 200ဆိုပြီးတော့တောက်နေ250ဆိုတာဒါ levodopa နဲ့ carbidopa combination 250 mg နဲ့ entacapone 200 mg နဲ့ပေါင်းထားတဲ့ဥစ္စာကိုဒါပြောတာအဲ့ဒီတော့ဒီ Starlivo ဒီ dose ကိုခုန roticotin patch ပြောင်းတဲ့အခါမှာဘယ်လောက် dose နဲ့ပြောင်းမလဲဆိုတဲ့ question ဟာအထူးအရေးကြီးသွားပြီအဲ့ဒီတော့သားတို့သမီးတို့အနေနဲ့အလွတ်မှတ်မိစရာတော့မလိုဘူးဒါပေမဲ့ဒီ conversion chart လေးကိုဟလာအကြမ်းမြင့်သိထားဖို့လိုတယ်ဒါကတော့ဒီ oral drugs တွေကိုဒီ patch form ပြောင်းတဲ့အခါမှာဘယ်လောက်ပြောင်းရမလဲဆိုတာလေးကိုဒါကနေပြီးတော့ပြထားတာအဲ့မှာဆရာသိစေချင်တာဒီ roticotin patch က maximal dose ကတော့16 mg ပါ16 mg တဲ့တော့ဘယ်တော့မှပို့ပြီးတော့မသုံးပါနဲ့ပို့ပြီးတော့ပေးမယ်ဆိုရင် patient မှာဆိုရင်ဒီ impulse control disorder confusion hallucination အစရှိသဖြင့် side effect များစွာရရှိစေနိုင်တယ်ဒီ smallest dose ကတော့2 mg ပါဆရာတို့ကတော့ဒီ generally စပြီးတော့မှလူနာကို roticotin patch ကို introduce လုပ်မယ်ဆိုရင်တော့ဒီ acute condition ခုနလူနာလိုမျိုး patient တွေမှာဆိုတော့ဒီတခြားဆေးတွေလည်းတောက်နေရအဲ့ဒါနဲ့ substitute လုပ်မယ်ဆိုတော့ဆရာတို့ကဘယ်လောက်နဲ့စလဲဆိုတော့ဒီ mid range ပေါ့နော်8 mg လောက်နဲ့စပြီးတော့ဆရာတို့ကသုံးတယ်ပြီးတော့မှတဖြည်းဖြည်းချင်း8 mg for 24 to 48 hours patient က okay တယ်ဆေးနဲ့ side effect မရှိဘူးဆိုမှ8ကနေ10ဒါမှမဟုတ်8ကနေ12ဒီလိုမျိုးတိုးပြီးတော့မှသုံးတယ်လုံးဝတစ်ခါမှ PD ဆေးလုံးဝမသုံးဘူးပဲနဲ့လူနာကဟာလာတောက်ဆေးမတောက်ချင်ဘူးသူကဒီ patch နဲ့ပဲစပြီးတော့မှသုံးမယ်စပြီးတော့မှ PD ဟာလာဒီ journey ပေါ့နော် PD ခရီးကို patch နဲ့စမယ်လုံးဝအရင်က PD ဆေး oral form ဘာမှမတောက်ဘူးဆိုရင်တော့ဒီမှာ very low dose တားတို့သမီးတို့စတဲ့နာတော့2 mg ပါအဲ့လိုမှမဟုတ်ဘဲနဲ့အရင်တည်းကလည်း levodopa coca-cola ဘာတွေတောက်နေတာနဲ့နောက်တော့ patch ကို add on နေနဲ့သုံးမယ်ဆိုရင်တော့စတဲ့ dose ကတော့4 mg ပါဒါကတော့ဒီအကြမ်းမြင့်ဆရာဟိုသိအောင်ပြောပြတာပါဟုတ်ပြီနောက်တစ်ခုကတော့ case 3 case 3ကတော့တော်တော်အသက်ကြီးပြီဒီအဖွာ94နှစ်တောင်ရှိပြီ nursing home ကနေပြီးတော့မှဆေးရုံလာတဲ့အကြောင်းရင်းကလည်းသူကလုံးဝ less responsive ကောင်းကောင်း response မလုပ်ဘူးဟလာ oral intake ကတဖြည်းဖြည်းနဲ့နည်းလာတယ် background history တွေကလည်းဆရာခုနပြောလို့ PD ရှိရတယ်သူက PD dementia ပါရှိနေတယ် HNY stage 5ဆိုတဲ့ဟိုဒါပြောမယ်ဆိုတော့ bad bound လို့မျိုးသူကဖြစ်နေပြီ very afraid ပေါ့နော်ဆိုတော့သူတောက်နေတဲ့ဆေးတွေကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့လေ PD ဆေးကတော့ဒီ coca-dopa တောက်တယ် rivastigmine ဆိုတာတော့ acetylcholinesterase inhibitor reversible inhibitor ပါသူကတော့ဗမာပြည်မှာရှိတဲ့ donor pizza တို့ဒီ Aricept လို့ခေါ်တယ်ဆေးပေါ့နော် training အဲ့ဒီဆေးနဲ့လည်းအတူတူပါပဲသူက acetylcholinesterase inhibitor တွေပါဒါတွေကတော့ဒီ dementia မှာသုံးတယ် PD dementia မှာတော့ဆရာတို့က donor pizza ကိုမသုံးဘူး rivastigmine ကိုသုံးတယ်သူက drug of choice ပေါ့နော်နောက်တစ်ခုကတော့ clonazepam hypnotic sedatives ပေါ့အဲ့ဒါတော့ very low dose လေး patient anxiety နဲ့ဒီ restless နဲ့ဟလာ dementia patient တွေမှာတွေ့ရတယ်ဒီ agitated ပေါ့နော်ဒီဖြစ်တဲ့ agitation ရှိတဲ့အတွက်ကြောင့်မျိုးဒါ low dose လေးပေးထားတာပေါ့နော်အဲ့ဒါကိုလည်းဘယ်လိုခေါ်လဲဆိုတော့ဒီ behavior and the psychological symptoms of dementia BPSD ဆိုတာရှိတယ် BPSD ရဲ့အဓိကဒီ medication ပေါ့နော် drug of choice ကတော့ဒီ diazepam အုပ်စုတွေဖြစ်တယ်ဒါပေမဲ့လည်းဒီ diazepam လိုဟာမျိုး long acting လိုဟာမျိုးဆရာတို့ကမသုံးဘူး short acting ultra short acting တွေဖြစ်တယ် clonazepam တို့ဒီ lorazepam တို့ဆရာတို့ကဒီ BPSD ကိုဟို treat လုပ်တဲ့နေရာမှာသုံးတယ် BPSD ရဲ့အရှိတောက်က B က behavioral B က psychological S က symptoms D က dementia behavioral and psychological symptoms of dementia လို့ခေါ်တယ်အဲ့တော့ non pharmacological drugs တွေကိုကြည့်မယ်ဆိုတော့94နှစ်အဖွားတယောက်တောက်နေစေးကြအများကြီးပဲခုမှာတောက်တို့မျိုးတွေ့တဲ့ဒါရလား PPI ပါတယ် anti hypertensive ပါတယ် ARB ပါတယ် aspirin ပါတယ် statin ပါတယ် metformin ပါတယ် calcium and vitamin D supplement ပါတယ် biphosphonate ပါတယ်ဥစုံလို့ပဲ
တောက်နေတာဒီဟာလား Sarita inhaler လာလေဒီ bronchodilator inhaler လဲပါတယ်အဲ့တော့ older people တွေမှာ especially 85 plus ပေါ့နော်85နှစ်အထက် elderly တွေမှာဆိုရင်ဒီ polypharmacy ဆေးတွေအများကြီးသုံးနေတာ more than 4 drugs ဆေးလေးမျိုးနဲ့ပို့ပြီးတော့သုံးတာ polypharmacy လို့ခေါ်တယ်အဲ့ဒီ polypharmacy ဆိုတာ serious harm ပါနော် serious harm ဒါကိုဆရာအားလုံးကိုသတိပြုစေချင်တယ်ဟုတ်ပြီနောက် slide တစ်ခုမှာတော့ဟုတ်ပြီအဲ့တော့ဒီသူ့ examination လုပ်လိုက်တဲ့အခါမှာ patient free and thin patient bed bound rigid ဖြစ်နေတယ် diet ကတော့ဒီဆရာတို့စီမှာသုံးတာပေါ့နော် puri diet ဆိုတာဒီအဆောင်ခြေပြီးတော့ကျွေးတာပေါ့ဘာမှလို့ပြောမယ်ဆိုတော့ဟာလားစံပြုတ်ခလားပျော့ပျော့လေး thick and fluid ဆိုတာဒီချက်စွပ်ပြုတ်ရည်လိုဟာမျိုးလေးဒါလေးပဲသူကတောက်နိုင်တယ် admission diagnosis ကတော့ EDR ဒါ UTI ဆိုပြီးတော့ပေါ့နော် elderly ဆိုပြီးတော့လုပ်လိုက်တယ်အမှန်မှန်တော့ UTI မဟုတ်ပါဘူးအဲ့တော့ဆရာတို့ကြည့်တဲ့အခါကျတော့ဆရာတို့ကဘာလုပ်လိုက်လဲဆိုတော့ oral medications တွေအကုန်လုံးရောက်လိုက်တယ်ခုနပြောတဲ့ဒီ coca dopa tablet form လဲနောက်ထပ်တစ်ခု maldopa ဆိုတဲ့ဥစ္စာ disposable အဲ့ဒီကောင် disposable ဒီရေထဲကိုထည့်ပြီးတော့မှတောက်လိုက်ရမယ်ဒီ paracetamol disposable tablet လိုမျိုးအဲ့ဒါနဲ့ပြောင်းလိုက်တယ်သူတောက်လို့လွယ်အောင်နောက်ပြီးတော့မှဒီလိုမျိုးအရာအသက်ကြီးတယ်ဟာလား very free နဲ့ polypharmacy တွေနဲ့တော့ bed bound နဲ့ advanced stage လူနာမှာသူ့အတွက် for the best interest of the patient အတွက်ကတော့အကောင်းဆုံးကတော့ supportive and the palliative end of life care ပဲဖြစ်တဲ့အတွက်ကြောင့်မို့ family နဲ့ discuss လုပ်ပြီးတော့မှဒီ end of life care ကိုဆရာတို့ကဒီလူနာမှာစလိုက်တယ်ပေါ့နော်အဲ့ဒီတော့ဆရာဒီနေ့ short ဒီ presentation ပေါ့ talk နဲ့ပတ်သက်ပြီးတော့မှပြန်ပြီးတော့ညီကုန်းချုပ်ရမယ်ဆိုရင်ဒီ diagnosis of idiopathic Parkinson disease ကအဓိကဒီ primary ကဘယ်ဝါနေလောက်လဲဆိုတော့ good history နဲ့ clinical assessment ကနေတွားတယ်ဆရာခုနဒီ slide ဒီမှာပြသွားတဲ့ဒီ bedside test လေးတွေကိုလုပ်ကြည့်စေခြင်းနဲ့ဟာလား clock drawing test you know the get up and go test posterior hypotension ရှိမရှိဟလာ lying and standing blood pressure check လုပ်တာ family စီကဒါမှမဟုတ် immediate carer စီကနေပြီး collateral history ယူတာဒါတွေကိုလုပ်ကြည့်စေခြင်းနဲ့ဒါမှမဟုတ်လေ other specialty က non BD patient တရားဟလာ orthopedic က surgery ကအစရှိပြီး gynecology ကချာရှိုးခေါ်ပြလို့တွားကြည့်တဲ့အခါမှာဆိုလေအဓိကကြည့်ရမှာလူနာကဒီ PD medication ဆေးရုံမတက်ခင်တောက်နေတဲ့ဆေးတွေကိုပုံမှန်ဟလာ right dose at the right time တောက်နေလားဆိုတာကို definitely check လုပ်ဖို့လိုတယ်အဲ့ဒါလည်းအထူးအရေးကြီးတယ်ဒီအခုနောက်ပိုင်း modern PD drug ဖြစ်တဲ့ apomorphine ဒီ dopamine agonist ဖြစ်တဲ့ morphine based drug မဟုတ်ဘူးဆိုတာကိုလည်းသိထားဖို့လိုတယ်။နောက်အဲ့ဒီဆေးကလည်း tablet form နဲ့လုံးဝမရှိဘူး subcutaneous injection form နဲ့ပဲရှိတယ်။ဒါကြောင့်မလို့ sensible clinical judgment တွေကိုဟုတ်လားအရေးကြီးလုပ်ဖို့လိုတယ်။ဒါလည်းအရေးကြီးရခုနဆရာပြောတဲ့ GOD ပေါ့နော်ဒါကို check လုပ်မယ် danger sign ကိုကြည့်မယ်အစားရှိဖြင့်ဒါတွေကိုလုပ်စေခြင်းနဲ့နောက်ဆုံးအနေနဲ့ကတော့ဆရာအကြံပြုချင်တာကတော့ဟုတ်လား complex complicated PD patients တွေကို handle လုပ်တဲ့အခါမှာကိုယ့်တဲ့ပို့ပြီးတော့မှတွေ့ကြုံရှိတဲ့သူတွေစီကနေပြီးတော့မှ specialist advice ဆိုတာကိုလည်းလိုအပ်ရင်ယူဖို့လိုတယ်လို့ဆရာအကြံပြုရင်းနဲ့ဆရာရဲ့ဒီ talk ကိုညီကုန်းချုပ်လိုက်တယ်ဒါတို့သမီးတို့လေ့ကျင့်